မင်္ဂလာပါနောက်ဆုံးနေ့တန်ကိုပို့ဆောင်ပေးတဲ့ဘုရားရဲ့နာမကိုချီးမွမ်းပါれလို့เนาะဆရာ James ကတော့ပြောတယ်နေဒီလာတွေယထားလို့ရရင်ယထားခြင်းနဲ့ဆိုတော့เนาะအဲဆရာဒီဘက်ကလူတွေကတော့ယထားဖို့ဆူတောင်းပေမဲ့ကန်းဆက်ကဘွေတွေကတော့မြင်မြန်ရွှေ့ဖို့ဆူတောင်းနေတာဖြစ်တယ်เนาะဘာကျွန်တော်အမျိုးသမီးနဲ့အဖွဲ့တွေကအမအကြီးကျယ်အာစောင့်မျှော်နေတယ်မနေ့ကလည်း तू ကဟာတာတွေပြောတယ်အတင်းသူတယောက်ကဆီမအိမ်မှာတင်မောသီးချစ်ဖို့ချစ်ရှိလားလို့မေးတာ။ तू ကရှိတယ်လို့မဖြစ်ပဲချစ်တယ်လို့ဖြစ်တယ်လေ။အတင်းတော့မတားနာမည်ကြီးတယ်။နော်။ဆီမရှိတယ်ဆီမချစ်ရှိလားမေးတော့ရှိတယ်လို့မပြောဘူးချစ်တယ်လို့ဖြစ်တယ်ဆိုတော့နော်အဲ့ဆီကတားသတိရတဲ့ပုံပဲတဲ့နော်။ဆိုတော့ပြီးတော့ကြောသမီးကိုလည်းမမလိုအိမ်မှာခေါ်နေကြအဲ့ဒါကိုကျွန်တော်အမျိုးသမီးကပပလို့သွားခေါ်တော့နော်အဲ့ဒါနဲ့ကျွန်တော်အသမီးကအကြီးကျယ်ကျွန်တော်ကိုရီပြီးတော့ဖုန်းဆက်လာတယ်နော်သမီးတို့တော့မှပပလို့ခေါ်တယ်ဆိုတော့နော်ဘာလို့ဆိုတော့တော်တော်ဒီနှစ်အတွင်းမှာဒီအမေရိကမှာပေါ့နော်ဆိုကျွန်တော်တို့ဘဲသွားအတူတူသွားကြတယ်နော်ကျွန်တော်တို့ကဘဲသွားကျွန်တော်တို့အတူတူလောက်တာဝါသနာပါတယ်နော်ဆိုအမြဲတမ်းကျွန်တော်အမျိုးသမီးကပါတယ်မယုံလို့မဟုတ်ပါဘူးနော်ကျွန်တော်နော်ဒီကောင်ငါ့နောက်ရောက်ရင်တခုခုဖြစ်မယ်ဆိုပြီးတော့မယုံလို့မဟုတ်ပါဘူးကျွန်တော်နှစ်ယောက်ကအမြဲတမ်းအလိုပဲသွားတယ်အာတော်တော်များများကျွန်တော်ခလီနှစ်ယောက်ဒီနှစ်နှစ်သုံးနှစ်လောက်ကစပြီးတော့ပေါ့နော်ကျွန်တော်တို့လင်မြန်းနှစ်ယောက်ကခီးစဉ်တော်တော်များများအတူတူသွားဖြစ်တာများတယ်ပြီးတော့ဒီ23နှစ်မင်္ဂလာဆောင်တက်တန်းထဲမှာ23နှစ်အတွင်းမှာတလထက်တကားမှမခွဲဘူးအများဆုံးခွဲ3ဘတ်ပဲအဲ့တော့ဆိုအမေရိကကိုလာရင်เนาะအမေရိကဆိုအဝေးလာတာเนาะသူများတွေကရောက်တုံးဆရာရဲ့လာပေါ့ကျွန်တော်အမျိုးသမီးပါရင်တလနေတယ်အမျိုးသမီးမပါရင်3ဘတ်ပဲနေတယ်ဆိုတော့ကျွန်တော်ဒီ23နှစ်တွင်မှာတကားမှအကြာကြီးမခွဲဘူးเนาะဒါအိမ်တော်တက်တန်းတွင်မှာရောက်เนาะဖျားကျေးဇူးတော်ကြောင့်အဲ့လိုမှကုဆတ်မြေမိန်းမနဲ့ခွဲတဲ့ဖွဲ့တွေကိုသတိရနေဦးမယ်တကြမ်းလားဆင်တော့ကျွန်တော်ကအမျိုးသမီးနဲ့အကြာကြီးခွဲတာလေအရင်အားမပေးဘူးเนาะအမျိုးသားအမျိုးသမီးတွေအကြာကြီးမခွဲကြပါနဲ့เนาะဆိုတော့တကယ်ဒါကအရေးကြီးတယ်23နှစ်အခုလာမယ့်ဒီဇင်ဘာ6ရက်နေ့ဆိုကျွန်တော်တို့အိမ်တော်တက်တဲ့23နှစ်ရှိပြီเนาะဆိုတော့23နှစ်တွင်မှာဖခင်ကြီးစုတော်ကြောင့်ကျွန်တော်တို့ဇနီးမောင်နဲ့အတူတူအမှုတော်ဆောင်ခွင့်ရတယ်ဆိုတော့ကျွန်တော်ရဲ့ဂုံယူဆုံးကเนาะကျွန်တော်ဇနီးတယ်ရောသားရောတမီးရောမိသားစုလိုက်အမှုတော်ဆောင်တာဒါကျွန်တော်ရဲ့ဂုံယူခြင်းပဲဖြစ်တယ်နော်ဆိုတော့ကျွန်တော်လည်းတရားဟောတယ်ကျွန်တော်နော်အမျိုးသမီးတရားဟောတယ်အခုကျွန်တော်သမီးလည်းဟောတယ်ဒါလည်းဟောတယ်နော်အကုန်လုံးဖျားမှုတော့မြတ်မှာနော်ဆိုတော့ဖျားအတွက်ပါဝင်ခွင့်ရတာဒါကျွန်တော်ရဲ့ဂုံယူမှုနဲ့ကျွန်တော်ရဲ့ယူပါယုံဖြစ်ပါတယ်ဆိုတာလေးပြောပြခြင်းဟုတ်ပြီကျွန်တော်တို့ယောရှုမတ်စာခန်းကြီး14အငယ်9ကနေပြီးတော့နော်17ထိယေရှုပြီကျွန်တော်ထိုးပြပါနော်အဆင်ပြေလားနော်ဟုတ်ပြီယေရှုပြီထိုးပြပါယောရှုမစာခန်းကြီး14အငယ်9ကနေ17ဒီတစ်ခေါက်လုံးကျွန်တော်တို့ဘာကြောင့်လိလာကြလဲဆိုတော့လုံလုံလိုက်ခြင်းဆိုတဲ့အကြောင်းလိလာတယ်။ဘာကြောင့်လိလာလဲ?လုံလုံလိုက်ခြင်းလုံးဝဘုရားသခင်နောက်ကို fully no follower ဖြစ်ဖို့ကျွန်တော်ဒီနေ့အားပေးနေတယ်ပထမတိတ်ချက်ကအတွေးခေါ်မတူတဲ့เนาะတကယ်ထူးခြားတဲ့စိတ်ဝိညာဉ်ရှိရမယ်လုံလိုက်တယ်ဆိုတာเนาะအတွေးခေါ်မတူရအောင်တာမန်လူနဲ့လုံးလုံးလိုက်တဲ့လူကအတွေးကိုလုံးဝမတူနံပါတ်1မနေ့ကကျွန်တော်ဒုတိယချက်မှာပြောလဲဆိုတော့အပြောဆိုမတူရအောင်နော်သူများပြောတဲ့ဟာတွေရှောက်မပြောနဲ့နော်တကယ်ယုံကြည်ခြင်းနဲ့ကိုယ့်ရဲ့ပြောတဲ့စကားကယုံကြည်ခြင်းနဲ့ပြောတဲ့သူတွေရဲ့စကားနဲ့တူရမယ်နော်ဒါဝိပြောတယ်လို့ဒါဝိကလက်ထဲမှာမရှိပဲယုံကြည်ခြင်းနဲ့ပြောတယ်လို့ဂီတောင်ပြောလားပြောလားဂီတောင်လည်းအဲ့တိုင်းပဲကာလတ်လည်းကြောက်ယုံကြည်ခြင်းတူတဲ့သူတွေကမှတ်တာပြောတဲ့စကားလည်းတူတယ်အမေပြောပါဦးယုံကြည်ခြင်းတူတဲ့သူတွေဟာတွေးတဲ့အတွေးတူတယ်ယုံကြည်ခြင်းတူတဲ့သူတွေကပြောတဲ့စကားလည်းတူတယ်အမေကြောက်တင်ပြောတဲ့စကားကအယတ္တမနဲ့တူသလားဝိညာဉ်ကောင်းဆောင်နဲ့တူသလားအဲ့ဒါစစ်တင်တွေးတဲ့အတွေးကလုံးလုံးလိုက်တယ်ဆိုရင်လုံးလုံးလိုက်တဲ့သူတွေနဲ့တူကိုတူပါမယ်ဟုတ်ပြီကျွန်တော်ဒီအားလေးကျေးဇူးပြုပြီးတော့နော်ကျွန်တော် yes ဆိုတဲ့နေရာကိုရက်ပေးပါဖြည်းဖြည်းနဲ့ပုံမှန်ကျေးဇူးပြုဖတ်ပေးပါဟုတ်ပြီရလားမိုက်တစ်ချက်ယူပေးပါနော်ဖြည်းဖြည်းနဲ့ပုံမှန်လေးအားလုံးအရှိမလဲစူးစမ်းပြီးထိုးပေးလိုက်မယ်နော်ဆိုတော့ဟုတ်ပြီတွေ့မလား
ယောရှုမဆာခန်းကြီး14အငယ်9ကနေပြီးတော့စပြီးတော့ကျွန်တော်ပုံမှန်လေးဖတ်ရအောင်ဤပီကိုစူးစမ်းစီခြင်းကဘုရားခင်၏ကျွန်မောရှိသည်အကျွန်ုပ်ကိုဂါဒီရှ်ဘာနာအယက်မှာစင်လွတ်တော်အခါအကျွန်ုပ်ဒီအသက်40ရှိပါ၏အကျွန်ုပ်ဒီကိုယ်စိတ်ထင်သည့်အတိုင်းပြန်ချလျှောက်ထားပါ၏အကျွန်ုပ်နဲ့အတူသွားသောညီကိုတို့သည်လူများစိတ်ပျက်စရာကိုပြုတော်လဲအကျွန်ုပ်သည်အကျွန်ုပ်၏ဖျားခင်ထာဝရဘုရားနောက်တော်သို့လုံလုံလိုက်ပါ၏ထိုနေ့၌မောရှိကသင်သည်ငါ၏ဖျားခင်ထာဝရဘုရားနောက်တော်သို့လုံလုံလိုက်သောကြောင့်ကဲ၍သင်နင်းပြီးသောမြေသည်အစဉ်အဆက်သင်၏အမွေသည်သားမြေတို့၏အမွေဖြစ်ရလိမ့်မည်ဟုကြေဆိုလေ၏ဣသရာမျိုးသည်တော်၌လဲလဲစင်ကထာဝရဘုရားသည်ထိုသောမောရှိအားမိန်တော်မူသောနေမစား၍ယခုတိုင်အောင်အမိန်တော်ရှိသည့်အတိုင်းအနှစ်45နှစ်ပတ်လုံးအကျွန်ုပ်အသက်ကိုရှင်စေတော်မူသဖြင့်ယနေ့မှအကျွန်ုပ်ဒီအသက်85နှစ်ရှိပါဟုတ်ပြီအမရထားရအောင်ပထမတစ်ချိန်ခါနန်ပြည်ကိုကာလတ်ခြေချတဲ့အချိန်မှာအသက်ဘယ်လောက်เออตอนไล่ดาบลาแล40อะแต40มาตูฉีฉะเรอะดิเนเนมาลาลิลาเรเปลี่ยนตัวเรตูเนยอชู2รอบเดะกะกาวตะดินเปียวเรเจเน6รอบกะเนาะเนกาทีฟเปียวเรอะนะเนตรุพยาธิกิงกะตรุกูไอ้ดิเนเนโยมะปู่ดอตอเรมาแห่เลยเดละอะแต40อะคูตรุคานันปีเรโอดุติยะจิงยอกดอဘလောက်ကြာမှပြောင်းလဲပြီလားနှစ်ပေါင်း45နှစ်အကြာမှပြောင်းလာဒါဆိုရင် तू 40တော့တခါရောက်ဖူးတယ်အခုဒုတိယအချိန်ပြန်ရောက်တော့အသက်ဘလောက်ဖြစ်သွားပြီလဲ85နှစ်ရှိသွားပြီကျွန်တော်40တော့ကတော့လူငယ်เนาะလူငယ်တယောက်အရန်တက်တက်ကြောကြောနဲ့เนาะတကယ်အားရင်အပြည့်နဲ့ပုံကအခု85ဖြစ်လာပြီ။ဒါမဲ့ဒီမှာကာလက်ကိုကြည့်40တုန်းကသူ့ရဲ့ယူပါယုံနဲ့85တုန်းကသူ့ရဲ့ယူပါယုံတူလား။အတူတူပဲ။40တုန်းကသူ့ရဲ့တက်ကြွမှုနဲ့85နှစ်မှာသူ့ရဲ့တက်ကြွမှုတူလား။အတူတူပဲ။ကြည်ကြဲလေးဖြေပါကျေးဇူးတင်ပါတယ်။နောက်ဆုံးနေ့လို့ဝမ်းနဲ့လို့လာမလို့တိတ်အတမ်းမထောက်ဘူးရှင်နော်။နော်ချင်းအောင်ဆိုအောင်ဘလို့ဖြစ်နေပဲနော်ခွေရခာနီမာနော်ချင်းဆိုအောင်လို့ချင်းနေဆိုတော့40တုံးကယုံကြည်ခြင်းနဲ့85နှစ်တုံးကယုံကြည်ခြင်းတူလားတူပါတယ်40တုံးကတက်ကြွမှုနဲ့85တုံးကတက်ကြွမှုတူလားတူပါတယ်တူတူပဲခေကကျွန်တော်တို့ရောအမေရိကမရောက်ခင်တော့ယုံကြည်ခြင်းနဲ့ရောက်ပြီးတဲ့ယုံကြည်ခြင်းမလေးရှားမှာဆူတောင်းနဲ့ဆူတောင်းချက်နဲ့အမေရိကမှာဆူတောင်းနဲ့ဆူတောင်းချက်တူသေးလားကျွန်တော်မပြေဘူးနော်ခင်ဗျားတို့ကိုယ်ကိုပြေတာနော်မတူတော့ဘူးဒုက္ခရောက်တော့ကပစ္စံမရှိခင်တုန်းကကိုပိုင်လုပ်ငန်းမရခင်တုန်းကမအောင်မြင်ခင်တုန်းကဘုရားကောင်းကြီးမပေးတင်တုန်းကတက်ကြွမှုယုံကြည်ခြင်းနဲ့အခုဘုရားကောင်းကြီးပေးပြီးတော့နော်ကာတတိစီ0မိုင်စီတဲ့ကလမ်းလျှောက်တဲ့ယုံကြည်ခြင်းနဲ့မတူတော့ဟုတ်တယ်မလားဆူရှိဆိုင်မပိုင်ခင်တုန်းကနဲ့ပိုင်ပြီးတော့အချိုးတွေမတူတော့ကျွန်တော်ဘာမှမပြောဘူးနော်တကယ်လို့များကိုတည်းကိုက်နေတယ်ဆိုအပရိုဖက်ပြုတ်ချက်ပဲနော်ဒါကျွန်တော်ဘာမှလည်းစောင့်မပြောဘူးဘာမှလည်းမရည်ရွယ်ဘူးကျွန်တော်ကအာဖျက်တကင်ပြောခိုင်းလို့ပြောတာအတင်းတော်လူကြီးဖြစ်မဖြစ်ခင်တုန်းကစက္ကန့်မှုနဲ့အတင်းတော်လူကြီးဖြစ်ပြီးတဲ့အခါစက္ကန့်မှုသင်းအောင်စရာမဖြစ်ခင်တုန်းကဘုရားသခင်ရှေ့မှာဘုရားကိုချစ်တဲ့မေတ္တာနဲ့သင်းအောင်စရာဖြစ်ပြီးချစ်တဲ့မေတ္တာတူသေးလားဟိုးခက်ခဲပြီးစားစရာမရှိဘဲနဲ့နော်နုစီခွက်တစ်ခွက်လေးကိုကင်ဆုတောင်းပြီးဆက်ကခဲ့တဲ့ဘဝနဲ့အခုဒေါ်လာပေါင်းမြောက်များစွာ
ောင်မြင်မှုပေါင်းမြောက်များစွာကြွေဝခြင်းတောင်းမုံမြောက်များစွာနဲ့ဘဝရဲ့ယူသွုံမှုစုတောင်းဆက်ကမှုတူသေးလားတော်တော်များများပြဿနာအဲ့ဒါလုံးလုံးလိုက်တယ်ဆိုတာမှတ်ထားနှစ်ပဲဘလောက်ပဲကြာကြာသူ့ရဲ့ focus ကဘယ်တော့မှမပြောင်းဟာလေလုယာယူပါယုံဘယ်တော့မှမပြောင်းဘူးယုံကြည်ခြင်းဘယ်တော့မှမပြောင်းဘူးအာမင်ကျွန်တော်တို့ယုံကြည်သူတော်တော်များများဗမာစကားပုံရှိတယ်အိတ်ဖောင်းရင်အေးဖြစ်တယ်နော်ဒီလားအိတ်ဖောင်းရင်စိတ်ပြောင်းတော့ကျွန်မတို့ကေတင်ချင်းရကာစားဖျားကိုချစ်တာနဲ့ဖျားကိုစာငတ်တာနဲ့အခုတင်ဖျားကိုချစ်တာစာငတ်တာတူသေးလားလို့ပြန်စစ်လုံးလုံးလိုက်တယ်ဆိုတဲ့အတိတ်ပဲကပါလေလွန်ခဲ့တဲ့ဖျားကိုကေတင်ချင်းစားရကာစားယူတူပြီးမျက်ရည်ကျပြီးဆက်ကပ်ပြီးတော့တကြွတောက်တော်မှုဟာမှတ်တာမပေါ်ရင်နေမယ်ဘယ်တော့မှမလျော်ဟာလေလုယာဖခင်သခင်ဖြစ်စေခြင်းနဲ့အဲ့ဒီနေ့ကတောက်တော်တကြွမှုတဲ့ပိုတကြွတော်ဖခင်လိုချင်တယ်ဖခင်တုံးပြတဲ့သူတွေကြည့်လိုက်ဖခင်ကောင်းချီးပေးတဲ့သူတွေကိုကြည့်လိုက်သူတို့ကလည်းမှတ်တာကဲညီယာကစားဖခင်ကိုတိကစားမအောင်မြင်ခင်တော့ကတကြွတယ်လို့ပဲအမြဲတမ်းအောင်မြင်ပြီးတဲ့အခါမှလည်းအဲ့တိုင်းပဲဒါဝိကူကြီးဘယင်မဖြစ်ခင်တိုးချောင်းသားဘုရားဖခင်နဲ့ပတ်သက်ပြီးချီးမွမ်းရင်ဘလို့ကရတယ်လားကိုကြီးနေအောင်ကတိုးတယ်မှာလေတိုးတယ်ကြားတယ်မှာလေအော်ဖခင်အတကုံချီးမွမ်းတာတကယ်ချီးမွမ်းတယ်လူလူမရှိဘူးတော့နမတိုးတယ်ကြားတယ်မှာဖခင်ကိုအာရပါရဘာမြင်နေဖခင်ကိုချီးမွမ်းတယ်ဒါဝိကကျောက်စာလန်ကျောင်းဖတ်ကြည့်လိုက်သူ့ရဲ့ဖခင်နဲ့ပတ်သက်ပြီးသူ့ရဲ့ချီးမွမ်းခြင်းနဲ့နှလုံးသားမြင်ရအာမင်ตุลงงานตูอ่ะตูโตเร่งงานตุลงงานตูดิอ้ายจี้พี่รอตูเนี่ยบิสเนสกูจี้เลยตูอ่ะพยายามชี้มั่วเลยแล้วตูอ่ะอ้ายหมดตมะอยากจะประมาณคันนี้สัก9กูพัดจี้ตูกูอ่ะบอกเลยมีเนี่ยเน้อตูประมาณแล้วแหละตูทิ้งเนี่ยตูอ่ะเนเน่เลยเนาะเนเน่เลยอ้ายหมดกูอะกอง1000 1000 1000หมดกูตูอ่ะเนเน่เลยเนเน่เลยทิ้งน่ะตูบิสเนสก็ยังไม่จี้แต่ไอ้เนี่ยมาแล้วตูพยายามชี้มั่วล่ะโตเร่งมาแล้วพยายามชี้มั่วล่ะတောင်းမလဲဖះအောင်ချီးမွမ်းလားဟာတကယ်တူချောင်းသားဘွားတယ်မဖះတကယ်ယူဘလောက်တောင်ယူတော့လဲတော့သူ့ရဲ့ချီးမွမ်းကိုကိုွယ်ကြီးဝင်ကြားတဲ့သူတွေကရှိုးလူတော့တတ်သိခံပေးတယ်ဟိုမှာတဲ့တိုးထဲမှာတယောက်အရန်ချီးမွမ်းတာသူ့ချီးမွမ်းတာကြားတဲ့မှာငါတို့အရန်လွတ်မြောက်ခြင်းကကျောက်ရှိုးလူပြောတယ်မင်းနတ်ဆိုးမောင်းထုတ်တာမင်းတဲ့နတ်ဆိုးသူ့ချီးမွမ်းခြင်းနဲ့ကြားလိုက်ရင်လွတ်သွားမယ်ဆိုပြီးတော့နန်းတော်မှာသွားပြီးတော့တတ်သိခံပေးတာတိုးထဲမှာချီးမွမ်းတာနော်အဲ့ဒီအတန်ဘလောက်ကြည်လဲနန်းတော်ထိရောက်Hallelujah. အဲ့ဒါပဲ။ယောက်ဘုရားဆရာလေးပြောပါတယ်။လူတွေကချီးမွမ်းတဲ့အခါနော်။တခြင်းဆိုတဲ့ကနှလုံးသားတွေကဆူလာမဆူလာရန်တိတာ။ဒီတခြင်းတွေကဝိညာဉ်တော်ပေါ်ပြပြီးနှလုံးသားတွေကလာလားမလားအရန်တိတာလေ။ဥမာမြန်မာဒီမှာ worship ချင်းတို့ဆရာထမ်းတော်။တိတယ်မလား။ဟာ။သူတခြင်းတွေဆိုကျွန်တော်လည်းတော်တော်ကြိုက်တယ်။ဟုတ်တယ်မလား။ကျွန်တော်လည်းတော်တော်ဘောဆိုကျွန်တော်လည်းဘွားတူလို့သူလည်းတောင်ပေါ်သားဆိုတော့တကယ်ကျွန်တော်ခံစားချက်တော်တော်များသူလည်းအိမ်ဘွားမောင်းချကစားစရာမရှိကျွန်တော်ကသူ့ကျွန်တော်လည်းသူနဲ့နှစ်20ရှိပြီကျွန်တော်တို့အတူလက်တွဲပြီးအမှုတော်ဆောင်တာနှစ်20ဒီညီလေးကတကယ်ရိုးသားတယ်အခုအောင်မြင်လာပြီးတော့အခုအိမ်နေအိုးနေဟိုဘာမှမရှိခင်တည်းကကျွန်တော်သူ့ဆွဲခေါ်ခဲ့တာသူကျွန်တော်ဆွဲခေါ်ခဲ့တာအဲ့အီမာနူလာဆိုတဲ့ချင်းနော်သူကရန်ကုန်အတင်းတော်မှာပြရတဲ့အိမ်မှာအဲ့တော့ကသူကနာမည်မကြည့်တော့သူကစိတ်မဝင်စားဘူးလူတွေကလေနာမည်မကြည့်ဘူးသူကစိတ်မဝင်စားဘူးတခြင်းဘလောက်ကောင်းလဲကောင်းလဲစိတ်မဝင်စားဘူးသူကရုပ်ကိုကြည့်တာလေနော်နာမည်ကြည့်ရင်ဘာတခြင်းဆက်ဆက်ဘာရင်းရှောက်ဆူမှန်းမသိလဲလူတွေကသဘောကျနေတာလေနော်နော်မင်းလူရုပ်ကိုကြည့်တော့ထန်းတောင်းဆိုတာအဲ့တော့ကတကယ်ကိုဘာနာမည်မှမရှိနော်ပိန်ပိန်ချက်ပြက်နော်ဟာတဲ့ဘသူမှမလေးမစားအဲ့လိုဆိုတော့သူ့တခြင်းတော့ပြအိမ်မှာနေလာတခြင်းဆူပြတော့အဲ့ဒီ worship ချင်းတခုလုံးကဟာဒီတခြင်းကမမှန်ယူတယ်။ဒါ worship ချင်းမဟုတ်ဘူးတဲ့။အောင်မြင်မှာမဟုတ်ဘူးတဲ့။တကယ်တော့တခြင်းကိုခံစားတာမဟုတ်ဘူး။ရုပ်ကိုကြည့်ပြီးဆုံးဖြတ်တာအဲ့ဒါ။နောက်တကဟိုးတာချီလေးမျိုးကအတင်းတော်တစ်ပါးကသူ့ကိုခင်တဲ့ဆရာမလေးတစ်ယောက်ကဆရာထန်တော်ရဲ့တခြင်းလေးတစ်ပုဒ်လုံးငါတို့ worship တခြင်းနေနော်လုပ်မယ်ဆိုတော့တခြင်းလေးတစ်ပုဒ်လုံးဆို तू ကလည်းဝမ်းသာအားရနဲ့နော်အဲ့တော့ဘာမှသိမသုံးသေးဆိုအဲ့အီမန်နဲ့တခြင်းကိုပို့လိုက်နော်အဲ့ဒါခုဆီယမလီရလေဆီယတန်တောင်ဆိုတော့အလူငွေတွေပဲပေးပြီးပြီဆီယရဲ့ဒီလောက်လေးတော့အလူငွေပါဝင်မယ်ဆိုဒါပေမဲ့ကျွန်တော်တို့ခွေထုတ်ကန်ဒီမှာအဲ့ဒီဝါရှစ်တင်တီးသမားတွေအားလုံးကအဲ့ဒီချင်းတောင်တော့အာအလောက်စိုးတဲ့တဲ့ချင်းငါတို့ခွေတွေမှမထည့်ဘူးတဲ့
ဖြစ်ကျွန်တော်အဲ့ဒီအချိန်မှာကျွန်တော်ကတာချီလေးအဲ့အသင်းတော်မှာရောက်လို့အဲ့ဆီယမလီယာကျွန်တော်ရှိမှလာကြီးတယ်ကျွန်မဘယ်လိုလုပ်ရမလဲမသိဘူးဒုက္ခဘာဖြစ်လို့လဲဆိုတော့အဲ့ဒီအီမာနူလတချင်းလေးတဲ့ဆရာထံတော်ကကျွန်မတို့ပြတယ်ကျွန်တော်တို့အသင်းတော်ခွေထဲမှာမထည့်ဘူးတဲ့အဲ့ဒါဒုက္ခကျွန်မလေးတဲ့အဲ့ဒီခွေထွက်လာရင်ဒုက္ခပဲဆရာနဲ့ဘယ်လိုပြောရမလဲမသိဘူးမပူနဲ့အဲ့ဒါငါသုံးပေးမယ်ကျွန်တော်အဲ့ဒီချင်းကိုပထမဦးဆုံး rise ဆိုတဲ့ခွေထဲမှာဆီယမရီနူကိုဆုခိုင်းပြီးတော့အဲ့ချင်းထွက်လိုက်တာကဘာကျော်တော့အာမင်အာမင်ကျွန်တော်အဝန်စီအရကျန်တန်တော့ဘလောက်ယူတော့တလဲဖိဆိုကျွန်တော်ကမအောင်မြင်ခင်တည်းကကျွန်တော်သူ့တစ်ချိန်လုံးကျွန်တော်တို့ခီးတူသွားကြတာဟုတ်အရင်တော့ကျွန်တော်နှစ်ယောက်နိုင်ငံတကာသွားလုံးလို့ကျွန်တော်နှစ်ယောက်အတွဲလုံးတောင်တင်တာနော်တစ်ချိန်လုံးကျွန်တော်နှစ်ယောက်အတူတူသွားတော့မှနယူးဇီလန်တို့ဘာလို့ကျွန်တော်အတူရောက်ခဲ့တာဆိုတော့ကျွန်တော်နှစ်ယောက်ကလည်းနော်တကယ်ညီကိုလိုချစ်ကြတယ်နှစ်20ကျေးဇူးတော်ပဲကျွန်တော်ဟိုမှာ revive america မှာလည်းပြောတယ်နှစ်20တော့တစ်ခါမှလည်းရမဖြစ်ဘူးစိတ်ကောက်တာလည်းမရှိဘူးအလူငွေလူတာလည်းမရှိဘူးနော်တယောက်တယောက်အတင်းပြောတာလည်းမရှိဘူးတို့နော်ရမ်းချစ်ဖို့ကောင်းတယ်ဒီနေ့တကယ်အခုအမေတူစာမှာအိမ်နေပါရီနဲ့နော်အိမ်ပိုင်းရပိုင်းဘဲသူအရင်တော့နေတော့ကနော်ဟိုးဖျားကြောင်ရဲ့နော်ဟိုးစတိုခန်းတတလေးမှာသူနေရတာအဲ့တော့မှဘယ်တော့ဆရာမုံတော်မောင်းချမလဲသူစောင့်နေတာသူခုခုအေးရတဲ့ဘဝနော်အဲ့လိုဘဝနေလာတာဒါပေမဲ့သူဖျားအောင်ချစ်သူပြောကိုကိုရီစကတ်အဲ့တချင်အိမ်မာမီလာနော်တကယ်သူ့ဘဝသူ့မိသားစုအားလုံးမလေးရှားတော့လိုက်ပြီသူတယောက်ပဲကျန်တဲ့အချိန်မှာတကယ်တော့မျောလင်းချက်မဲ့တဲ့အချိန်ဘာဆက်လုပ်မှမသိအဲ့ဒီခံစားချက်တွေတည်းမှာသူစက်ခဲ့တာဒါပေမဲ့အခုကြည့်အဲ့အိမ်မာမီလာဆိုတာနှစ်ပေါင်းမှပါကြာရင်လူတွေကောင်းကြီးရတယ်ဟုတ်တယ်မလားဆိုအဲ့ဒီမအောင်မြင်ခင်လမ်းဘေးမှာအတူရှိကလေးကဖျားကိုချစ်ပြီးတက်ကြွပြီးအဲ့အခုလဲညီကောင်မတော်မတွေဘလို့ဘဝပဲရောသူဖျားကိုချစ်ပြီးယူတတုံမယ်အာမင်အဲ့ဒါပါလေ focus မပြအောင်အာမင်ဒါဝိလေကြီးဟိုတိုးချောင်းသားဘွားတော်ကလည်းဖျားနေပတ်တယ်တက်ကြွလားတက်ကြွတယ်ကြည်ကြေပြောတက်ကြွလားတက်ကြွတယ်တိတ်တက်ကြွလားအဲ့တော့ဘယင်ဖြစ်သွားရင်ကျွန်တော်ကဘယင်မဖြစ်ဘူးနော်နည်းနည်းလေးအရာရှိဖြစ်သွားတယ်ဒါမို့နော်ဆူရှိဆိုင်တစ်ဆိုင်လောက်ပိုင်သွားရင်အချိုးပြောင်းကျင်တာတခါကျနည်းနည်းစတိုင်နေပါလေနဲ့တခါတလေကိုကဖျားအဖေလိုလိုပါလို့ဖြစ်သွားစတိုင်နေရတယ်ပြောင်းတော့ပတ်စံနေဝင်လို့စတိုင်နေပြောသင်းဦးဆရာတဲ့နမဲကြီးလူတွေသိလာတော့စတိုင်ပြောင်းကျင်တော့လာစတိုင်ပြောင်းကျင်တော့လာအဲ့တော့အရင်တော့ကာကွေးပြီးဘုရားသခင်ကိုတိုးတွေနွားတွေနော်တိုးတွေထဲမှာချီးမွမ်းခဲ့တဲ့ဒါဝိတ်ဘယင်ဖြစ်ပြီးအောင်မြင်သွားပြီးဗဒိန်ရင်တက်တာမြို့တွေကိုတည်လာတော့ तू ဘာလုပ်ရသေးလားကာတာကွေးနေတော့ကအပေါ်ကရှင်ဘယင်ဝိယုံကြီးတော့ကြောင်ကကျွတ်သွားအောင်ကကျွန်တော်တို့ထိန်းနာမှာမကျော်စတိုင်လေးတော့နော်ကတော့ကတယ်ကွာဒါမှလားစတိုင်လေးတော့ပြတ်မခံဘူးပေါ့နော်ဟာဂရုမစိုက်ဘာလို့လဲသူတည်တယ်ဘလောက်ပဲယာထူးပြောင်းပြောင်းငါ focus ကပြောင်းလို့မရအောင်ငါယုံကြည်ခြင်းပြောင်းလို့မရအောင်ငါဖျားကိုယူသွတ်တာပြောင်းလို့မရအောင်မှတ်တာဖျားနောက်လုံးလုံးလိုက်တယ်ဆိုတာအနည်း10နှစ်15နှစ်မဟုတ်ဘူး40လည်းမပြောင်းမပေးမချင်းမပြောင်းဘူး hallelujahအဲ့ဒါပါလေလုံးလုံးလိုက်တာနောက်ဆုံးဘလို့တော့အမြင်ကတ်လာမိန်းမတော့အမြင်ကတ်တယ်ဟောမိန်းမဂရိမမကြည့်ပြီးတော့ချက်မှတ်တာကျန်တော့သူများချင်းမကိုကွယ်တဲ့ခါမှလေကိုရိုင်းလိုက်မချင်းမကိုကွယ်ပဲလိုက်ကြည့်တယ်ဆိုတော့အဲ့အဖွဲအမြင်နဲ့အပြစ်ပြောတယ်တော့သူများကချင်းမနဲ့ခါမှကိုချင်းမအဲ့လိုဘူးမအပြစ်ပြောစရာမရှိဘူးတချို့ဟိုလက်မြောက်ကိုကွယ်ကောမကူကွယ်ပဲလိုက်ကြည့်ဘူးဂျိုင်းမွေးပုံများလဲဒါပဲလိုက်ကြည့်နော်အဲ့ဒီမှတင်မပါပါစင်းနဲ့အဲ့တော့အမျိုးသမီးကိုယ်တိုင်ကဘာမဖြစ်ပဲတလားတကယ်တော့အဲ့ရှောလူသမီးမိခါလာလေဒါဝိတ်ကိုအသိချက်တာမိန်းမတွေထဲမှာသူဒါဝိတ်မိန်းမတွေထဲမှာဒါဝိတ်ကိုအချစ်ဆုံးအဲ့မိခါလာဘာလို့ဒီလားကိုရီးယားကားရီယာမိမရီစစကားပြောရဲဆိုကိုရီးယားကားစတာမို့မိခါလာစတာသူတော့ဖိမပတောင်းတာကျမတဲ့ဒါဝိကိုကြိုက်တယ်ကျမကိုပေးစားတယ်သူသွားတောင်းတာချီနော်အမလေးတကယ်ဘယင်ခင်မာနော်မိမတွေဣသရီလာလူမျိုးမိမတွေကိုတကယ်ဘိုင်းကောင်းကြောက်ဖိထားတဲ့နိုင်ငံမှာပထမဦးဆုံးရီစစကားပြောတဲ့မိမမိခါလာကျမဒါဝိကိုချစ်တယ်ကျမကိုပေးစားတယ်သူဖေးရလဲသဘောကျတယ်ဟေးဒီကောင်တော့ဒီမိန်းမနဲ့ခံမယ်ဆိုပြီးပေးစားလိုက်တဲ့ခါလာဒါဝိတ်ကိုတပ်ဖို့ကြိုးစားတဲ့ခါမှာအချိန်ချင်းကာကွယ်ပေးတာအဲ့မိခါလာဒါတော့ချစ်တဲ့သူတော့အမြင်ကောက်အောင်ချီးမွမ်းလို့ဘယ်တော့လုံနေစဉ်းစားကြည့်လေဟော
ချစ်တဲ့သူဆိုတာနော်ဘာလုံးလို့ချစ်တာဒါပေမဲ့အခုဘာဖြစ်လဲမိခါကကြည့်ပြီးတော့အဲဆရာစေတယ်ဟုတ်ပါလေတဲ့စူတောင်းပြီးကြပါမလို့ပြန်ကားမောင်းမယ်ဆိုတော့နော်မိမစီပြန်ချင်စုံးနဲ့လီဘာတွေလိမ့်နေရင်နော်ကျွန်တော်တို့နေရင်ထိုင်ရင်နဲ့နော်ကျွန်တော်တို့ဖွေရကျွန်တော်တို့ဖွေရအလုံးမိမချစ်တဲ့သူများတယ်နော်ကျွန်တော်ကတလားတက်မခွဲဘူးဆိုတော့ဥမာတုံးကျက်လောက်ခွဲတော့ဒုက္ခရောက်နေတယ်ဖွေရစီကောင်းပါလေကဘာမှမိမကိုချစ်တာကောင်းဆုံးပဲဗျာဆိုတော့ဒီမှာမိမကိုယ်တိုင်ကအမြင်ကတ်တယ်ဘာလို့ဖျားနေပတ်သက်ပြီးသူရဲ့ယူသွမို့ကျွန်မတို့မရှိဘူးကမနမိုင်းကျွန်တော်ဘလို့အချိန်လေးပဲရောက်ကျွန်တော်ရဲ့ focus မပြောင်းနဲ့အာမင်အာမင်ရေရှင်ဖျားကောင်းကြီးပါစေမအောင်မြင်ရောက်ဒီမှာရှိတဲ့သူတွေဒီနေ့ပြန်စဉ်းစားစီငါမအောင်မြင်ခင်တော့အမေရိကမရောက်ခင်တော့ကောင်းကြီးမရအလုံးမရခင်တော့ငါဆူတောင်းခဲ့တဲ့ဆူတောင်းချက်တွေဘာတွေလဲနည်းနည်းလေးပြန်စဉ်းစားပါနည်းနည်းလေးပြန်စဉ်းစားကြည့်ငါဖျားမတုံးခင်တော့ငါတော့ဒီနေရာမရောက်ခင်တော့ငါကောင်းချီမရငါအစစ်မပြေခင်တော့လူတိုင်းမှာအဲ့ဒီ stage ရှိခဲ့တယ်ရှိကလားရှိတာဗောကျွန်တော်လည်းအိမ်သားထဲမှာပပညာပြောတယ်အကြီးကြီးစက်ကပ်ပြီးကိုတော့ကျွန်တော်တုံးမှာနော်ဟိုးလူရှိတဲ့ဘယ်နေရာမှာဆိုကျွန်တော်ဆင်လွတ်ပါကျွန်တော်ကိုဘုရားသခင်ပျောက်ဆုံးဝိညာဉ်တွေတို့ကျွန်တော်တုံးမှာကဘာမြေကြီးစွန့်နေအောင်အပကုံစက်ကပ်တာအခုကြမှာဟိုနေရာအဲ့နေရာအိမ်သားမရှိဆိုသိမတော်ချင်အိမ်သားထဲမှာစက်ကပ်တုံးကအိမ်သားရှိမဲ့နေရာပဲသွားမယ်လို့စက်ကပ်တာမဟုတ်အိမ်သားရှိရှိမရှိရှိသွားမယ်ဒါပဲအာမင်ไอ้วะเนี่ยไม่กังหัวไม่ผิดปูดีอ่ะไม่ผิดปูอะยินน้องอ่ะสักแก่เคตรงอ่ะอะไรตะคู่มันไม่บ่าวอาเมนจนเกียมา4นิดจ้ะพญาตะเกียมาจนเราสุต้องจะได้อเมนผิดไปจนเกียปีมา4นิดไอ้ตะชู่อยู่อะไรตัวတော့เกียไม่หมดบ่าวญาติอยู่อะไรตัวจนเราอ่ะโหก่อตองอ่ะนี่ปูตาวรู้อยากพูดเลยก่อตองเนี่ยปูตาวดิမြန်မာပြည်မှာ16နှစ်သားစပြီးကျွန်တော်တို့ကကျွန်တော်အေးဝင်နေတော့တာကြမ်းနေသူများလို့မဟုတ်ယထာဘူဒာတက်ရင်ဒီဘူဒာကနေပြီးတော့နောက်ဘူဒာယထာရက်တဲ့နေရာဒီအဲ့ဒါကျွန်တော်တို့ရဲ့နောက် stop sign တခုเนาะအဲ့တော့နောက်ယထာရက်ပြီးတော့အမှဆင်းတယ်အမှဟောတယ်เนาะခရိယံမတွေ့ဘူးဆိုရင်ယုံကြည်သူမတွေ့ဘူးဆိုရင်ဘူဒာမှာအိတ်တယ်เนาะယထာဘူနောက်ယထာတစည်းကြရင်ပြန်တက်တယ်ခိုင်ချွတ်ညမှာ3ရက်ကြာတချို့ညမှာတရားဟောရင်ဟာဆရာတို့ကယုံကြည်သူတာအေးဝင်ကလေးတင်တော့လာဟုတ်တယ်ဆိုဟာကျွန်တော်တို့ယုံကြည်သူပါလာခေါ်သွားပြီးတော့သူတို့အိမ်မှာကြွေးတယ်သူတို့အပြင်တော့တရားတရက်ဆိုသွားရနေတာတပတ်နှစ်ပတ်ကြာလာလဲရှိတယ်အဲ့လိုမျိုးရန်ကုန်ကနေပြီးတော့ဟိုးဘူဒာအဆုံးဒီလာရှိုးတို့ဟလာမြစ်ကြီးနာတို့အဲ့လိုတဘူဒာချင်းစီသွားတာယထာလက်မှတ်တစ်ခါမှမဝယ်ဝစ်တော့ပဲစီးတယ်ဘာလို့ပတ်သက်မရှိလို့အထုပ်ထုပ်ပါတယ်အဲ့ဒီထုပ်ထဲမှာအားလုံးပါပြီးသားယထာဘုအိမ်သာရှိရောက်ရင်အဲ့ဒီအထုပ်ကိုချပြီးတော့ပစိုးတင်ထုပ်တယ်ခင်းတယ်အဲ့ဒီထုပ်ကိုထားတယ်ခေါင်းအိတ်တယ်ပြီးပြီကျွန်တော်တို့အိတ်ရပဲကျေးဇူးတော်အဲ့တော့ Facebook တွေ YouTube တွေမရှိတာကျေးဇူးတော်တယ်လားကိုဘယ်သူမှမသိဘူး။ကျိတ်နေရထိုးအိတ်လို့ရတယ်လေ။ဘယ်သူမှမသိဆရာဆိုလည်းမသိဘူး။ဆရာနမကြီးဆရာလည်းမရှိဘူးလေ။ဘယ်သူမှမသိဘူး။ကိုလည်းကျိတ်နေရမှာတခါတည်းခေါင်းချနော်။ပစိုးချပြီးတော့အုတ်ထုတ်ကိုငိုင်ဆောင်ပြီးအိတ်ပြီးပြီဒါပဲ။ထလာရင်နော်အမှရောင်းတဲ့ဟာစပြီးအေဦးနီရထားမှာဟော။ရက်တဲ့ဘူတာမှာဆင်းအဲ့ဒီမျိုးမှတရားဟော။ဘယ်လိုသွားခဲ့တာ။တချို့နေရာတွေဆိုအိမ်သာတော့မရှိဘူး။ကျွန်တော်တခါယူအတူရောက်တော့ညာပကြီးရောက်တာအဲ့ရွာအဲ့တော့မနက်စောကြီးကျွန်တော်ဗတိမောက်ဖွင့်ပြီးဆူတောင်းတော့တရွာလုံးကလေအံ့ဩစရာကြီးမနက်မိုးတောင်မလင်းသေးဘူးတလားတခါတည်းလေတော်တွေကိုသွားကြတွားယူမတော်မလင်းတချို့ဆိုပြေးသွားကြတာနော်သူတို့အားလုံးကသကောတွေဒုတ်တွေနော်ဝရင်တို့ကင်ပြီးသွားကြအဲ့နဲ့ခဏနေကြတော့ဒီလူတွေမိုးတောင်မလင်းသေးဘူးအလုပ်တော်တာတော်တော်စောတာပဲခဏနေကျွန်တော်ဗိုက်နာတော့ညာစားလဲမြဲတော့ကျွန်တော်ခြံထဲမှာအိမ်သာရှာတာအိမ်သာမရှိဘူးအဲ့နဲ့အိမ်ထဲမှာလည်းမရှိဘူးအချမ်းထဲမှာလည်းမရှိဘူးဘေးအိမ်ကိုကြွလိုက်ဘေးအိမ်မှာလည်းမရှိဘူးနောက်ဆုံးတော့အိမ်ရှင်ကိုမေးတယ်အိမ်သားဘယ်မှာလဲဆိုတော့အော်ဆရာဆိုအိမ်ထဲဝင်သွားပြီးတော့စကောတစ်ခုနဲ့ဝလုံးတလုံးယူလာတာအဲ့ဒါကျွန်တော်ကဘာလုပ်မလို့ဆိုဆရာလည်းမမေးနဲ့ကျွန်တော်ရှင်းပြမယ်ဆိုလေခွေနဲ့ခေါ်သွားတာဟိုတိုးတယ်ဟိုအဲ့တော့ရှင်းပြရင်လမ်းမှာဆရာရဲ့ဒီစကောကဒီအရှိမထားတဲ့အိမ်သားတက်နေရင်လည်းအော်အဲ့လိုထားတော့ဒီဘက်ကလူတန်ကြိုင်းဒီဘက်လိမ့်လိုင်းနဲ့ဒီဘက်ကလူတန်ကြိုင်းဒီဘက်လိမ့်လိုင်းနဲ့အနောက်ကလူတန်ကြိုင်းအနောက်လိမ့်လိုင်းနဲ့အော်မစိုးပဲသူကအဲ့ဒါကျွန်တော်လည်းသူ့မေးတယ်
တကယ်လို့နှစ်ဖက်စလုံးကလာရင်ဩလို့ဆိုအရေးကြီးတဲ့ဘက်အရင်ကားတဲ့တော့အင်းသားသားတက်တာအုံနှောင်းနဲ့မျက်လုံးနဲ့အားလုံးကအလုံးလောက်ရတာနော်မျက်လုံးကလည်းအကုန်လုံးနားလည်းစွန့်ထားတယ်အတန်ပမာကြားလဲဆိုတော့လေ့ကျင့်ကြည့်တော့မစိုးတော့မစိုးဘူးရတယ်လားလှိမ့်လို့တော့ကောင်းတဲ့သဘောလေးရအဲ့ကျွန်တော်ဒီသဘောတော့စဒီဝလုံးကဘာလဲဆိုခဏကြာရန်သူမျိုးနှစ်ပါးလာလိမ့်မယ်တဲ့ဟာရန်သူမျိုးခွေးနဲ့ဝတ်တယ်အဲ့ဒါကိုကကိုအထူးကာကွယ်တဲ့တော့အိမ်သားလဲတက်တယ်လက်နှစ်ဖက်မအောင်အိမ်သားတက်ပြီးလက်ညောင်းတာအဲ့တစ်ခေါက်ပဲကြားဘူးလေဒီဘက်ကလူလာရင်ကာပြီးဝလုံးကလည်းလှုပ်ထားတယ်ကိုဂျက်ကီချန်လိုပဲဟဲဆိုခွေးလည်းအနောက်ကကိုကလည်းဟဲဆိုတို့ကြအကုန်ပါသွားမှာဆိုတော့ဆောလုံးနေရာလေးလည်းရောက်ဘူးတဲ့နော်ဖျားသခင်ဘယ်ကိုပဲပို့ပို့သွားမယ်အာမင်ဘလို့နေရာမျိုးမဆိုအိမ်သားထဲမှာဆက်ကက်ခဲ့တာချမ်းနေမှာဆက်ကက်ခဲ့တာမဟုတ်ဘူးအဲ့ဒါကြောင့်မသိအိမ်သားမရှိတဲ့နေရာရောက်သွားနော်ဆောမင်းမနေကမနမာရီကျွန်တော်တို့ဆွတ်တောင်းချက်တွေပြန်တတိယရအောင်ရှေးဦးမြတ်တာပြန်တတိယရအောင်ကျွန်တော်တို့ရယူပါရုံနဲ့ပြန်တချို့တော့တော်တော်များများလေညီကောင်မတို့မှာအသက်ရွယ်ကြီးလာပြီကောင်းကြီးတွေကြီးလာတယ်အောင်မြင်မှုတွေကြီးလာတယ်နာမည်တွေကြီးလာတယ်ပိုင်ဆိုင်မှုတွေကြီးတဲ့အခါဘာဖြစ်သွားလဲယုံကြည်ခြင်းကသေးသွားတာစာငတ်မှုဟာသေးသွားတယ်ဖြစ်ချင်းစိတ်သေးသွားတယ်ကာလကတော့ရှင်းတယ်40ဒုံးကလှုပ်ချင်တဲ့တက်ကြွတဲ့ယူပါရုံတိုင်းမှာ85မှာလဲဆက်တော့အောင်မယ်ဟာလေလုယာပြောငါလော့အောင်မယ်ကြည်ကြဲလေငါလော့အောင်မယ်ငါယုံသေးတယ်လက်ကောက်ဒီပါရီဖေယားအာမင်ကျွန်တော်16နှစ်သားတုန်းကဖေယားကိုယူသွတ်တယ်လို့ပဲအခု44နှစ်မှလည်းယူသွတ်တော့မယ်16နှစ်တုန်းကယုံနာတဲ့အခုပိုးယုံနေအာမင်ဘာဖြစ်လို့လဲကျွန်တော် focus မပြောင်းတော့သမရှိနေကမနမာနေ။နော်ကယူဆိုင်နော်။လုံးလုံးမလိုက်ဘူးဆိုတာကဘာလဲဒီလား။ကျွန်တော်တို့ကလေနာမည်ရတာနဲ့ focus ပြောင်းတော့။ငွေကြေးရတာနဲ့ focus ပြောင်းတော့။ဒီတော့ဆိုတော့ကိုရောမျက်ရည်နဲ့မျက်ခွန်းနဲ့နှချီးနဲ့နော်။ပတ်စံနာပေးလို့ရတော့ကိုရော။ကိုရောဘာတောင်းတောင်းပေးမယ်။ဘာလုံးလုံးပေးမယ်။ဟိုးကိုရောကျွန်တော်ဒီပတ်စံနာပေးလို့ရတော့ပဲကိုကျွန်တော်လက်ထဲမှာပတ်စံနေရောက်လာတယ်။ကျွန်တော်ဘာလုပ်လဲ။ကဏ္ဍပေါင်းစက်ထဲမှာတွက်ကြည့်တယ်။အရှင်တော့ရှိသမျှအကုန်ပေးရတာ။ကျွန်တော်ဇနီးမောင်တို့ကျွန်တော်ခဏခဏပြောတယ်။မင်းလာဆောင်ပြီးနှစ်ပတ်မှာဖျားသခင်တောင်းလို့လက်ထလက်ဆုပ်နှစ်ယောက်လုံးချွတ်ပြီးပေးလိုက်တာ။လက်ထလက်ဆုပ်ကိုချွတ်ပြီးရောင်းပေးလိုက်တာ။နှစ်ပေါင်းပဲရတယ်မြန်မာငွေနှစ်ပေါင်းအဲ့ဒါချွတ်ပြီးပေးလိုက်တာ။အေးဝင်ကြီးကြီးစင်တော့ရှိတာအကုန်ပေးရတယ်။ကျွန်တော်မောင်မားလေအခုဖျားနိုင်ကြတယ်မလို့ကျွန်တော်ပြောမယ်ကျွန်တော်မောင်မားကျွန်တော်စီးနီးမောင်လားအဲ့ဒီယူတမှုရှိတော့မယ်ဖျားပခင်တောင်းရင်ရှိတာကုန်ပေးရတယ်ရှိတာတော့မဟုတ်မရှိတာလည်းပေးရတယ်ကျွန်တော်ယုံကြည်ခြင်းကျမ်းတယ်ကျွန်တော်မြင်နေမိတယ်ဖျားပခင်ကိုတော့ကျွန်တော်တို့ရဲ့လွန်ခဲ့တဲ့20ယုံကြည်ခြင်းနဲ့အခုယုံကြည်ခြင်းဟာချိန်ကြည့်ချိန်ဝင်နေမှာတိုင်းလာတယ်မှာဘာပြောလဲမင်းရဲ့နှလုံးသားကိုချိန်တဲ့အခါမှာတဲ့ရှင်ဘီရင်ကြီးချိန်ခွေမှာယော့ပြီတဲ့ယော့တဲ့အတွက်မင်းရဲ့နိုင်ငံရွေ့သွားပြီတဲ့ဖျားသခင်ကကျွန်တော်တို့ယုံကြည်ခြင်းကိုချိန်တယ်နော်ဘာနဲ့ပါကိုချိန်တာလဲလွန်ခဲ့တဲ့အစာပြုတ်ခဲ့တုန်းကယုံကြည်ခြင်းနဲ့အခုလက်ရှိယုံကြည်ခြင်းဖျားချိန်တယ်လောက်တုန်းကစတုန်းကဆုတောင်းခြင်းနဲ့အခုအသက်ရှင်မှုဖျားချိန်တယ်ပြောဖျားသခင်ချိန်တယ်အမေနမတုံးချက်လုံးလုံးလိုက်တယ်ဆိုတာကနှစ်ဘလောက်ကြာကျွန်တော်ယုံကြည်ခြင်းမပြောင်းပျော်ငါယုံကြည်ခြင်းမပြောင်းယူပါယုံမပြောင်းယူသွမှုမပြောင်းဖះကိုချီးမွမ်းခြင်းမပြောင်းကိုးကွယ်ခြင်းနဲ့နှလုံးသားမပြောင်းစာငတ်မှုမပြောင်းဘူးအဲ့ဒီပြောင်းလက်ကုပ်တီးပြီးချီးမွမ်းရအောင်ဟာလေလုယာဘတော်မှာမပြောင်းနဲ့အာမင်ဘသူနဲ့မှပြိုင်ကျွန်တော်ကလည်းဘသူနဲ့မှမပြိုင်ဘူးကျွန်တော်ပြင်တာကိုကကိုပဲပြိုင်တယ်မနစ်က2023ဇော်လင်းအောင်နဲ့2024ဇော်လင်းအောင်2023မှာကျွန်တော်ပေးတာနဲ့2024မှာပေးတာကျွန်တော်အမြဲပြိုင်တယ်2023မှာစက်ကတ်တာနဲ့2024စက်ကတ်တာအမြဲပြိုင်တယ်
မပို့ရင်တော့မလျော့သွားရအောင်အဲ့ဒီယုံကြည်ခြင်းကျွန်တော်ဆက်ထိန်ထားတယ်အဲ့ဒီစက္ကမှုကိုကျွန်တော်ထိန်ထားတယ်အဲ့ဒီယူသွမှုကိုကျွန်တော်ထိန်ထားတယ်ညီကောင်မတော်ပါဘူးကြောက်ကလကပါပြောလို့ဆိုတော့ငါ40မှာတဲ့ဒီနေဟောင်းငါတိုက်ချင်တာတဲ့အဲ့ဖျားသခင်ခွင့်မပေးတော့ရပြီ okay ဖျားသခင်တရားအခွင့်ပေးတယ်ငါပြန်လာမယ် I'll be back hallelujah အခု45နှစ်ဒီအပက်ရှင်နေသေးတာတခြားကြောင့်မဟုတ်ငါအပက်ရှင်နေသေးတာတစ်ချိန်လုံးကလှုပ်ခွင့်မရတဲ့ဟာတွေကိုငါပြန်လှုပ်ဖို့အတွက်ငါအပက်ရှင်နေသေးတာ hallelujah ကျွန်တော်အပက်ရှင်နေသေးတာဘာအတွက်လဲတစ်ချိန်လုံးကဆုတောင်းပြီးလှုပ်ခွင့်မရသေးတဲ့အရာတွေကိုဒီနေ့လှုပ်ဖို့အတွက်ကျွန်တော်အပက်ရှင်နေတာအာမင်ကျွန်တော်ဆုတောင်းခဲ့တာအများကြီးကွာအများကြီးစက္ကခေတ္တအများကြီးယုံခဲ့တာအများကြီးအိမ်မက်မက်ခဲ့တာအများကြီးဖြစ်ရှင်ခဲ့တာအများကြီးချက်ချက်တော့ကိုယ်တိုင်လည်းအဲ့ဒါကိုယုံကြည်ခြင်းနဲ့ခြေလမ်းလမ်းနဲ့ကျွန်တော်ဝိညာဉ်သားသမီးတွေလည်းကျွန်တော်အဲ့ဒါသင်ပေးတယ်ကျွန်တော်တို့ပြောတာမင်းတို့မလျှော့နဲ့နော်မင်းတို့မလျှော့နဲ့နော်ဖခင်နဲ့ပတ်သက်ပြီးမလျှော့နဲ့နော်ဖခင်နဲ့ပတ်သက်ပြီးပို့လုံးနော်ဟာလေလုယာอยู่เลยเว้ยไอ้ยังน้องอ่ะพญาทิกิงอ่ะสกาပြောလိုက်ချို့อ่ะကျွန်တော်ပဲပြောဆရာမလီဆရာတို့อ่ะอเมริกามาဟာလာနိုင်ငံခြားมาမလို့ကြောက်မယ်မယ်ကျွန်တော်ဖျောက်စက်ကက်ခင်တာယူယူလေးပဲอเมริกาတွေဂျပန်တွေออสเตรเลียကျွန်တော်စိတ်ကျွန်တော်ဖျားทิกิงပြောလာကိုတော့ကြိုက်တဲ့နေရာပို့ကျွန်တော်သွားမယ်ဒါကျွန်တော်ဖျောက်စက်ကက်မှုပဲအဲ့တော့ကျွန်တော်ကြားလဲသွားခဲ့တယ်၄နှစ်ကြာတယ်တောင်ကြီး၁၀နှစ်ကြာတယ်ရန်ကုန်မှာကျွန်တော်၅နှစ်ကြာဖះကသွားပါဆိုလဲသွားတယ်ထားခဲ့ဆိုလဲထားတယ်ကြားမှာထားခဲ့ကဘာမှာကြားသွားတယ်အခက်ဆုံးပြည်နယ်မြန်မာပြည်မှာအစီအစုံပြည်နယ်နဲ့မှာပါတယ်ကျွန်တော်တရားသွားခေါ်တာ left ကမရဘဲနဲ့တရားခေါ်ရတဲ့နေရာတွေအများကြီးမပေးချင်လို့သူတို့လည်းမပေးချင်လို့မဟုတ်သူတို့ကိုယ်တိုင်ကမရှိတာဘယ်သူတို့လည်းရှိတာပေးရှာတယ်ဗျအဲ့တော့ကျွန်တော်ဗာပြီးတယ်ကျွန်တော်တရားပေါ်ပေါ်ဟောပြီးတော့အဲ့ယွာတွေအခုတော့အကုန်မီးလောင်ကုန်ပြီခလုံးနော်ကြီးစတော့ပဲအဲ့တုန်းကတော့ဟောခဲ့လို့နောက်မှဟောမယ်ဆိုတော့အခုဘာမှမပြီးပြပုံမဲရှိတော့တယ်နော်ဟောတော့ဟောခဲ့တာတော့ဟောခဲ့တာအကြီးရတော့ဟောခဲ့တယ်အဲ့တော့ဟောတော့အဲ့ဒီနေရာလူတွေကလည်းအများခွန်အားရတော့သူတို့ဘာလုပ်လဲဆိုတရားဟောပြီးဆရာခဏနော်ဆိုအိမ်ပြန်သွားတာသူတို့ခြံထဲကဘူးသီးတွေတခွာသီးတွေဖယုံသီးတွေတော့တစ်ခါအရွက်တွေခူးနော်ဟောခူးပြီးတော့ဆလာအိတ်ထဲမှာထည့်ပြီးကျွန်တော်ရဲ့ချင်းကြီးမှလာပုံတာ။ကျွန်တော်ကအမြဲတမ်းအဲ့တုန်းကဝင်ခံတယ်။ငါကဘာမှာအချမ်းသာဆုံးတင်းအောင်ဆရာ။အာမင်။သူများအလူငွေရရင်စာအိတ်နဲ့ရတာ။ကျွန်တော်ကစာလာအိတ်နဲ့ရတာ။အာမင်။အလူငွေများလုံးလုံးမတည်နိုင်တော့နောက်နေ့ကျရင်ပြန်လာတော့တည့်ရတာ။ဟိုးစိုက်ကယ်ရှိမှဒီမှာတထုပ်အနောက်မှာ3-4ထုပ်နော်။ဟိုးတခါတည်းမနိုင်တော့နောက်နေ့ပြန်လာပြန်မယ်အမပုံထားဆိုအဲ့ဒီပယုံသည်တခွာသည်အဲ့ဒီဘူးသည်တွေကကျွန်တော် love get ကြာမှာလင်းနေတပြားမှမရပဲစက်ကတ်ခဲ့တာစဉ်းစားကြည့်လာစားလည်းမရှိဘူးထောက်ပံ့ခြင်းလည်းမရှိဘူးဘယ်သူမှလည်းသွားပါလို့ဘုရားတန်ကြားပြီးကျွန်တော်လုပ်ခဲ့တာလင်းနေအဲ့တော့ဘုရားသခင်ကလင်းနေပြည့်တဲ့ခါဘုရားပြောတယ်မင်းအဲ့မှာထားခဲ့လိုက်မင်းတောင်ကြီးအေးတာမှာစောက်ကျွန်တော်ထားခဲ့တယ်ကျွန်တော်တောင်ကြီးအေးတာသွားတယ်အဲ့ဒီမှာလည်း10နှစ်ကြာမင်းလည်းကျွန်တော်ပြောတယ်ဘုရားသခင်က10နှစ်ပြည့်တဲ့ခါမှာကျွန်တော်လွဲခိုင်းနေရန်ကုန်မှာအတင်းတော်စားကျွန်တော်အတူတချောင်းတော်မယူခဲ့ဘူး။ဒါဘုရားရှိပြောတာ။အဲ့ဒီဘုရားเจ้าကကျွန်တော်တွားကန်ဒီမှာဖခင်ဆောက်တယ်အကောင်းဆုံးဆောက်တယ်။လူတွေကကျွန်တော်အတင်းတော်လူကြီးတွေကိုယ်တိုင်ကျွန်တော်မိတ်ဆွေတွေကိုယ်တိုင်ကနင်းကတွားတော့မှာဘာဖြစ်လို့အဲ့လောက်ကောင်းအောင်ဆောက်တာလဲ။နင်းမမဦးဆောင်ကျွန်တော်ပြောတယ်ငါဦးဆောင်ဆောင်မဆောင်ဆောင်အရေးမကြီးဘူးဒါဘုရားရဲ့ဗိမ္မာန်တော်ဘုရားရဲ့အတင်းတော်ဟာလေလုယာငါဦးဆောင်မှာအကောင်းဆုံးလုပ်မယ်ဆိုတာအဲ့ဒါငါမလုံးသားမဟုတ်ငါမလုံးသားဘုရားအတွက်လုပ်ရင်ဘာလုပ်လို့အကောင်းဆုံးလုပ်မယ်ဒါပဲအကောင်းဆုံးဖခင်ဖွင့်ပေးလို့မထားခဲ့တာအတူတချောင်းတော်မယူကျွန်တော်မိသားစုပိုင်နဲ့ဇွန်းတချောင်းတော်မယူအကုန်ထားခဲ့တာကုန်ပေးလိုက်တာမဟုတ်တော့ဆောင်တွေအကုန်ပေးလိုက်တာရေခဲတစ်တာတွေစက်တီတွေဘာတစ်ခုမှမယူကိုပစံနဲ့ကိုဝယ်ထားတာအဲရန်ကုန်မှာစရန်ကုန်မှာလုပ်ရင်းနဲ့နော်ကြီးစိုးတော့ပဲ၄-၅နှစ်တည်းမှာအောင်မြင်လာတာအခုရန်ကုန်ရဲ့အကြီးဆုံးအသင်းတော်တွေမှာကျွန်တော်တို့အသင်းတော်ပါတာ American Maker Chess နော်အခုစမစာရာကြီးဦးဆောင်အောင်မြင်ဆုံးအချိန်မှာ
အဲ့ဒီအပြင်တော့ကျွန်တော်အမေရိကလာလို့လည်းလွဲခဲ့တာမဟုတ်ဘူးတချို့ကဒီလိုထင်မှာအာရှအမေရိကပြောင်းသွားတော့ဟလာဆင်မဆန်နုံနုံအမေရိကလာဖို့ယူပါုံလည်းမရှိဘူးဖျားတန်လည်းမချခင်2020ကိုဗစ်မှာဖျားကျွန်တော်စကားပြောတယ်မင်းကအပေါစတိုလစ်နေနေနိုင်ငံတကာမှာတုံးမယ်ကြောက်ဒီပါစတာလောက်ကိုနော်တင်းအောင်ဆရာလောက်ကိုဆင်မဆာလောက်လို2020တွေကနေပြီးတော့22တိနှစ်နှစ်ကျွန်တော်လွှဲတယ် translation ကာလစလာကြီးအမျိုးသမီးတယောက်ဖြစ်တယ်လူငယ်တယောက်ဖြစ်တယ်နော်ပြီးတော့မလေးရှားမှာလည်းအသင်းတော်ရှိတယ်အဲ့သူကဆမဆာလာမလေးရှားနဲ့ရန်ကုန်အသင်းတော်နှစ်ခုပေါင်းကြည့်တယ်ကျွန်တော်ပြောတယ်ဖျားငါ့ကိုပြောတယ်ပြီးလဲကျွန်တော်အမျိုးသမီးတော့ကျွန်တော်ရှင်းတယ်စစ်သားကြီးရန်ကုန်မှာတလောက်အောင်မြင်တဲ့အသင်းတော်ဖျားအသုံးပြုတဲ့အသင်းတော်အရှိန်ရနေပြီတကယ်နော်တကယ်နမိတ်လက္ခဏာဖြစ်ပြီးဖျားကောင်းကြီးပြီးအကောင်းဆုံးဖျားเจ้าနဲ့အဲ့ဒီနေရာမှာဟိုကရမှာထားခဲ့တော့ဆိုတာလွယ်တယ်လေပါမရှိဘူးဘုံပြူဘူးဒီတခွားဒီပဲရှိတာနော်ထားခဲ့ဆိုတော့နှခါတော်ပြောစရာမလိုမပြောခင်နေရထားခြင်းနေတာတောင်ကြီးမှာထားခဲ့ဆိုတော့နည်းနည်းတော့စဉ်းစားပြီကျွန်တော်ဝေခဲ့တဲ့အဲ့မြေွက်တွေအခုထောင်ကြီးမှာဆိုတိမ့်အောင်ထောင်ကြီးပိုင်းတန်တယ်ကုန်ထားခဲ့တာကုန်ထားခဲ့တာစိတ်လည်းဝင်စားအောင်အခုရန်ကုန်ရောက်တယ်ရန်ကုန်မှာလည်းအဲ့တိုင်းပဲဟာဖေတောင်ကြီးလာပြီဒီလောက်အောင်မြင်လာပြီဘသူမဆူဒီလိုဘဝမျိုးလူချင်တာပဲစေးပဲမငတ်တော့ထိုင်စားရုံပဲအေးစေးပဲအတင်းသားရင်ဟလာအတင်းသားအိမ်လဲဆူတောင်းလုံးရင်တော့မှတတလုံးငတ်မဲ့ပုံမပေါ်တော့ဒါမှကျွန်တော်စိတ်ဝင်စားအောင်လွန်ခဲ့တဲ့16နှစ်တည်းကကျွန်တော်ဆက်ကတ်တဲ့အတိုင်းကိုကျွန်တော်ကိုရောနောက်လိုက်အောင်မယ်ကိုရောခိုင်းတဲ့နေရာအားလုံးကျွန်တော်သွားမယ်ကိုရောစေလွတ်တဲ့နေရာအားလုံးသွားမယ်ပြီးခဲ့တဲ့2023မတ်လမှာကျွန်တော်တို့ကန်ဆယ်မှာအတင်းတော့စားတယ်07ရံစားတယ်မိသားစု၄စုနဲ့စားတယ်ကျွန်တော်တို့ဇနီးမောင်နဲ့ကိုယ်တိုင်မျက်ရိပ်တယ်ကျွန်တော်တို့ဇနီးမောင်နဲ့ကိုယ်တိုင်အဲ့ကျော်တို့ကျွန်တော်တို့ဇနီးကမောင်ကိုယ်တိုင်တပြက်စီးလေတကယ်တော့ရန်ကုန်မှာဆိုရင်လေမျက်ရိပ်တာတပြက်စီးလေတာလောက်တာမဟုတ်ကိုယ့်အိမ်မှာစားတဲ့ပကံမပြောနဲ့စားတဲ့လက်တောင်စေးစရာမျိုးတို့လိုက်စေးပြီးတဲ့လော်ရယ်မကိုဂျီမီဆိုတည်တယ်ကျွန်တော်အိမ်ရဲ့မိဖို့ကြောင့်မှာပဲကျွန်တော်တို့ဇနီးမောင်နဲ့ကိုချက်ကျွေးမဲ့လူ၄ယောက်ရှိတယ်အဲ့တော့မှအချိန်ပြည့်ကျွန်တော်တို့ဆက်ကတာဟိုဆက်ကတဲ့အမှုတော်ဆောင်တော့မပါသေးဘူးကျွန်တော်တို့ဇနီးမောင်နဲ့မိုးလင်းရမိုးချုပ်ခီးသွားမယ်ဆိုခီးသွားမယ်ပဲပြောလိုက်အဝိစားတော့က ready ဖြစ်နေပြီသားတကယ့်ဘယင်လိုနေရတဲ့ဘဝမလေးရှားရောက်ရင်လည်းအဲ့လိုအကောင်းဆုံးကားနဲ့လာကြိုးတယ်တကယ့်ဘယင်လိုပဲကိုယ့်အကူတော်မှတစ်ခါတလေမလေးရှားဝင်ကြီးချုပ်လာထင်ရတယ်အကောင်းဆုံးဟိုတယ်တဲတဲအကောင်းဆုံး love အကောင်းဆုံးတော့ရဒါပေမဲ့ဖျားပခင်ကဒီ this target လို့ပြောရင် yes man Hallelujah. Amen. ဒီတရားဟောရင်ကန်ဆက်ကလူတွေမျက်ခုံးလှုပ်လှောက်ပြီးချင်တယ်ကွလို့တောင်ကြီးကမိခင်တရားအခုတတိတော့ကျွန်တော်သူတိုင်းခံစားတာဆရာတောင်ကြီးမအတင်းတော်ဆာဆရာပြောတယ်လေငါသိရင်တောင်မှတောင်ကြီးမပဲသိမယ်ပြောလို့ကျွန်တော်တို့အတင်းသားဆက်ကြတာလေအဲ့လိုတော့နော်အဲ့လိုဆက်ကပ်ပြီးဆိုလို့လာတယ်။ဘုရားသခင်ရွှေဆိုလဲမတတ်နိုင်ဘူးလေနော်။ဘုရားသခင်ကမသိနေအောင်ဆိုလဲသွားတော့ကျွန်တော်ကဘာလုပ်လို့ဒီကဒီမှာအကုန်လုံးပုံကပ်ပြီးကျွန်တော်လုပ်တာပဲ။နော်အဲ့ဒါနဲ့ဘုရားသခင်ရွှေအဲ့တောင်ကြီးကနေမိသားစုလိုက်လာရန်ကုန်မှာနော်လိုက်လာပြီးတော့သူကအင်္ဂလန်နိုင်ငံသားကြီးဒါပေမဲ့ကျွန်တော်သွားတဲ့မစ်ရှင်တိုင်းမှာလာရပြီးတော့တကယ်ကျွန်တော်အဲ့ကျွန်တော်မီဒီယာနဲ့လိုက်ဆက်ကပ်နေတယ်သူကကျွန်တော်တရားဟောတာနားထောင်ကျွန်တော်လည်းနှုတ်ဆက်တယ်ကျွန်တော်သဘောပေါက်သွားပြီအာပြလို့လေဆရာရန်ကုန်မှာလည်းကြာမှာမဟုတ်ဘူးလေဆရာဖျားခိုင်းတာအကုန်လုံးပဲဆိုတော့ကျွန်တော်သဘောပေါက်ပြီးကျွန်တော်အင်္ဂလန်ပြန်တော့မပြန်တော့တာသူကတော်သေးတယ်စောစောသူပြန်လို့မပြန်မဲ့ကျွန်တော်ဒီအမေရိကရောက်တာသူစိတ်ဆိုးဟုတ်မှာကျွန်တော်ချက်မတာစာစက်ကခရီးကကျွန်တော်စက္ကန့်ဘူးအဲ့ဒါပဲခူမာဒီမာအစင်ပြေတာမပြေတာလက်ကရတာမရကိုတော့ကြိုက်တဲ့နေရာလှော့ကျွန်တော်လုံးမယ်အကျွန်တော်ရစကမှုပဲညီကောင်မလို့အဲ့စကမှုတော့ကျွန်တော်ပြောမယ်ချီဆောင်ခြင်းတည်းရတဲ့ကျွန်တော်မပြောင်းဟာလေလုယာဟာလေလုယာကျွန်တော်အစဉ်ပြေတဲ့နေရာမှာနေဖို့ယူပါယုံကိုမရှိဘူးကျွန်တော်ယူပါယုံကကိုတော်ခိုင်းတဲ့နေရာမှာကိုတော်စေလွတ်တဲ့နေရာမှာကိုတော်ကျွန်တော်ကိုလှုပ်ခိုင်းတာလှုပ်ဖို့အဲ့ဒါကျွန်တော်ရဲ့ယူပါယုံအခု28နှစ်ရှိပြီမပြောင်းသေးဘူးတိရတိပြောင်းမှာမဟုတ်တိရတိပြောင်းအဲ့ကျွန်တော်ရဲ့ second ဘုအာမင်အခုနေဘုရားစကားတခုပြောမယ်ဘယ်သူဒီနေ့မှာဘုရားတခင်ပါစတာခတ်မှာဆိုကျွန်တော်ခတ်မှု ready ပဲ
ဒီချက်ကြီးတဲ့ဟာတွေအားလုံးတော့ပြီးရတာလောကကြီးမှာဘာမှမဆိုပြီးရတယ်အာမင်အာမင်ကျွန်တော်တို့ဒါအရေးကြီးတယ်ကျောင်းကျွန်တော်တို့အားလုံး focus မှာပြောင်းကြပါနဲ့ကိုကိုကိုပြန်တခြားလူမစစ်တဲ့ကိုယ်နှလုံးသားကိုပြန်စစ်အာမင်အရင်တုန်းကဘာမှမရှိကတော့ရှိတာအားလုံးပြီးရတယ်90 100လည်းတစ်ခါလည်းပြေးပလိုက်တာပဲအဲ့100နောက်ဆုံးမှာကိုချင်းကြီးပြောလို့900လေးနောက်ဆုံးဘုရားသခင်ပြေးရတယ်အခုရများလာတော့100တောင်မပြေးရတော့ပြန်စင်းစားဝင်မိမနဲ့တိုက်ဖိအောင်မယ်တော့เนาะစုတောင်းလိုက်အောင်မယ်တော့ချိုးရှိတယ်ကျွန်တော်ဘာပြောလို့ဆရာတဲ့အဲ့ဒါဖက်တော့မှလိုတာဟုတ်တယ်ဟုတ်တယ်လိုတယ်ပြောတော့ခဏလေးဦးနော်လေကျွန်တော်စုတောင်းလိုက်မယ်ပြေးရမှာမပြေးရတော့ကျွန်တော်သူ့မိမိတကဘုရားတန်ကြားဘူးလို့လေလို့ပေးစရာရှိတာပေးတော့မယ် तू ကမသိမယ်တအားပဲရင်းချက်တလို့လို့တအားပဲဖျားနဲ့နီးကပ်တလို့လို့ပေးစရာရှိရင်ပေးဆရာကြီးမလုံးတော့ဒါပဲကိုကြည့်ပြီးတဲ့ချင်းလို့နရင်ပရင်ရိုက်တဲ့ခါကြီးဆိုပြရမယ် तू နော်မိုက်ကယ်ကိုခေါ်ပြီးနရင်ပရင်ရိုက်ခါမယ်ဒီကွယ်ဆိုချင်တော့တော့တခြားတော့တခြားတော့အရန်အရေးကြီးအရန်အရေးကြီးဘယ်တော့မှ focus မပြောင်းနဲ့ယုံကြည်ခြင်းမပြောင်းနဲ့ကျွန်တော်တခါယုံကြည်ခြင်းပြောင်းနိုင်တယ်နော်အရင်ကတော့ဘုရားတို့ဘာမဆိုတော့ငါဘုရားသခင်ခေါ်လာရင်ဘာမဆိုလို့မှတကယ်လေအောင်မြင်ကောင်းကြီးရလာပြီဘုရားသခင်ခေါ်လာတော့မလုပ်ရတော့လူကတော့အသက်ရွယ်ကြီးလာရင်နော်ဘာဖြစ်လဲယုံကြည်ခြင်းသေးသွားရင်နော်အသက်ရွယ်ကြီးလာရင်ယုံကြည်ခြင်းကျသွားတယ်အောင်မြင်ခြင်းကြီးလာရင်ယုံကြည်ခြင်းကျသွားဘုရားသခင်ခလေးစကားပြောရင်တော့အရန်တွေ့ဝေသွားတယ်အဲ့ဒါမဖြစ်စေနဲ့ကျွန်တော်အမြင်နဲ့အတူတူပဲတင်နဲ့အမြင်နဲ့တူတူဖြစ်ပါစေ။ကျောက်ကလကဘာပဲလဲ40မှာဒီအာနာကတွေကိုတိုက်ချင်တယ်။တိုက်ချင်တယ်။အခု85မှာဘုရားသခင်အခွင့်အရေးလဲပေးတော့သူ့ရဲ့ဆူတောင်းချက်ကအရင်မိုက်တယ်။ Give me this mountain. အဲ့ဒီတောင်ပဲပေးတယ်။ငါ့ကိုအစဉ်ပြေတဲ့လွင်ပြင်မပြင်းနဲ့။ရန်သူမရှိတဲ့နေရာအဲ့ဒီအာနာကတွေနေတဲ့နေရာပဲပေးတယ်။ Hallelujah! တစ်ချိန်တော့အဲ့ဒီအာနာကတွေကိုငါတိုက်ချင်တာဟိုဆယ်ယောက်ရှာရှည်လို့မတိုက်လိုက်ရအောင်။ဒါပေမဲ့သူ့ချင်မှာပါလေ။ဒီစားငါတယ်လို့ငါတနည်းပြန်လုံးမယ်ငါလုတ်ကိုလုံးမယ်ငါလုံးမယ်လို့ဆုံးပြတ်ထားတဲ့ဟာငါလုတ်ကိုအေးအဲ့ဒါယုံကြည်ချင်ပါချက်သူကအံဝစီရီအဲ့85နဲ့မှာရှောရှုပြောတယ်အဲ့ဒီအနကရငါတိုက်မယ်ဆိုတော့ तू အဲ့တောင်ပေးလိုက်တာအနက3ယောက်ကို तू ရှင်းပလိုက်တာအနက3ယောက်ကို तू ရှင်းလာတစ်ချိန်လုံးအလုတ်ရှင်းနေအောင်85နဲ့မှာလည်းဖြစ်အောင်လုပ်ကျောင်းတက်တက်ပလောက်ဝင်ပြီတချိန်တော့ယူပါအောင်ဖြစ်အောင်လုပ်အာမင်တို့ရောက်ရှင်ဖျားကောင်းကြီးပြပါစေတချိန်တော့ဆူတောင်းအောင်ဖြစ်အောင်လုပ်တချိန်နဲ့စက်ကက်ကတော့ဖြစ်အောင်လုပ်တချိန်တော့ဝင်းခံကတော့ဖြစ်အောင်လုပ်တချိန်တော့ငါဖျားပခင်ရှေ့မှာလုံမယ်လို့អော်ခဲ့တာတွေအားလုံးအာမင်ထူးခဲ့တာတွေအားလုံးဖြစ်အောင်လုပ်အာမင်ကျွန်တော်ဖြစ်အောင်လုပ်မှာစက်ကက်ထားပြီဗျာဘေးဘွားရောက်အမြဲတမ်းကြည့်သေးပါဘူး54နဲ့ကာလရဲ့ပထမဘဝပဲရှိသေးတယ်။အာမင်။လုံးဝမဖြစ်အောင်လုံးဝမ။ဒီချီဆောင်ခြင်းမလာတခင်တိုင်အောင်။အများကြီးဖြစ်လာလိမ့်မယ်။အာမင်။ဒီတော့ဝင်ခံခဲ့တယ်။ငါလေးရင်ဝင်မယ်။ဖြစ်အောင်လုံးမ။အာမင်။ဟာလေလုယာ။ဖြစ်အောင်လုံးမ။အာမင်။ခုနေတော့လေးရင်ခွင်းသားမှနေတာကိုယ်ပိုင်ပရိုက်ချင်းသားမှနေတာ။ဒီတိုင်းကြည့်နေ။နီးလာပြီ။ပြောင်းနီလာပြီနီလာပြီရှင်းနီလာပြီအခုနောက်နှစ် revive america တော့မှာအခုစပြီးယုံကြည်ခြင်းကိုလေ့ကျင့်တယ်ဆရာ david law ကျွန်တော်ပြောတယ်ဟိုပြီးခဲ့တဲ့နှစ်ကဒီနှစ်ပေါ့ဒီနှစ်တုန်းကကျွန်တော်တို့ကားကလလုံးအပြတ်ငါးပြီးတော့သွားကြတာဆရာထန်တောင်တို့တစည်းအပြတ်ကျွန်တော်တို့ဆရာ david law တစည်းအပြတ်အဲ့ဒါသွားကြတာကျွန်တော်ဆရာ david law နောက်နှစ်ကျရင်ကျွန်တော်ယုံတယ်လို့တစ်မျိုးနဲ့တစ်မျိုးသွားအခုน้องนี่ยุยได้မျိုးတွေလည်းဝေးတော့တမျိုးနဲ့တမျိုးသွားရင် private jet ငါပြီးသွားမယ်လို့အာမင်အာမင်ဟာလေလုယာအာမင်ဟာဆုံဆန်းကြည့်တော့လေဈေးမကြည့်ဘူးဗျာတက်လားဘယ်တော့မှမကြည့်ဘူးတနာယူ5000လို့6000လို့အရန်တန်တယ်ညီမငွေနဲ့တော့ကြည့်ရန်တန်တယ်နော်အဲ့ဒါနဲ့ကျွန်တော်ယူကျွန်တော်ညီကိုလေဆုံနောက်လာနောက်နှစ်ကိုကျွန်တော်တို့နော်တမျိုးနဲ့တမျိုးသွားရင်မဲ15ယောက်စီးတဲ့ private jet နဲ့ကိုစပြီးတော့ဈေးနှုန်းနေနော်ဆုံဆန်းထားပြီလူလေးအဲ့တော့ကျွန်တော်ပြောတယ်ကိုပိုင်မရှိခင်အနေနဲ့ငါးစီးကြည့်အောင်အရင်ဆုံးငါးစီးကြောက်ကျွန်တော်ဓာတ်ပုံတင်ပေးမယ်နော်မကြည့်နဲ့မကြည့်ခိုင်းကြချင်းနော်နောက်နေ့ကျရင် private jet နားမှာကျွန်တော်ဓာတ်ပုံရိုက်ပြီးရပူပါ
အဲအဲ့နောက်တစ်ဆင်းရတော့ကွာနော်တစ်လလုံးပြ private jet ငားမယ်အဲ့နောက်တစ်ဆင်းရတော့ကွာ private jet အပိုက်ဝင်ပလိုက်မယ်ကွာဘာဖြစ်လဲဟုတ်တယ်မလားဟုတ်တယ်မလား hallelujah amen ညီမပြီမှာတော့လေရင်ဝဲမယ်လေရင်ဝဲမယ်တကယ်တော့ညီမဒီမှာလေရင်ဝဲလို့မရဘူးကျွန်တော်တို့ကယုံကြည်ခြင်းနဲ့ရှောက်អော်တာပတ်စံရှိနော်အစိုးရမရောဘူးဒါပေမဲ့အခုဖျားကြီးဝင်ခိုင်းဝင်ခိုင်းနေကိုပိုင် private jet ဝယ်လို့ရတဲ့နိုင်ငံရောက်လာအာမင်ဟောကြည့်ဝယ်လို့မရတဲ့နိုင်ငံမှာတော့ယုံကြည်ခြင်းနဲ့អော်ခဲ့သေးတာပဲဝယ်လို့ရတဲ့နိုင်ငံမှာဘာလို့ထမအော်ရမှာဝယ်မှာ hallelujah ဝယ်မှာပြောဝယ်မှာဝယ်မှာဟိုမလေးချူအတင်နာဆေဇော်လေးကအခုနည်းနည်းအဆင်ပြေသွားပြီဆိုတော့အရင်လိုမယူတော့တော့မဟုတ်ယူတယ်မိမပရိတ်အုပ်ထားလို့နင်ရှုဆောင်မပြောရှုဆောင်မပြောသူမိမမပေါဆိုနည်းနည်းပြောလိုက်မိမခါလေးကျေးဇူးတော်ပါဘုရားသခင်ကနော်ကားဘလောက်ပဲကောင်းကောင်းဘရိတ်ထည့်ပေးရတယ်ဆိုတာနော်ကျွန်တော်တို့လည်းဘုရားသခင်ကဘရိတ်ထည့်ပေးလိုက်တာအဲဘရိတ်လေးပါတာလည်းကောင်းပါတယ်နော်မဟုတ်ဆိုရင်လည်းကျွန်တော်တို့ speed limit ကြီးကြောကုန်တော့မှာဆိုတော့မစရဒန်နီယယ်ထန်လို့ပေါ့ပြီးခဲ့တဲ့ဘက်ကကျွန်တော်တို့တိုးစားသွားတာနော်55မောင်းရတဲ့ဟာ64မောင်းတာအဲ့တော့အနောက်ကရဲလိုက်လာတာဟိုနော်သူ့နောက်လိုက်တာတော့မသိတော့ပိုတော့အချိန်တင်လိုက်တယ်သူကရဲကိုသူကလမ်းဖယ်ပေးချင်တာကအဲ့ကြတဲ့မှာစေတနာစိတ်ပြောပြီးတော့မီးပွိုက်ကိုအဝါကြီးကိုဖျက်ပလိုက်သေးတယ်ခါတဲ့အော်ဆိုင်အဲ့ဒါကနေဘုံဘုံကတော့ရှိလာလားမသိဘူးဘေးကလည်းတော့ရဲရောလားရဲတက်ရောတော့မဟုတ်နှစ်ယောက်တနက်နဲ့တခါလေနော်အဲကျွန်တော်လည်းဘာဘုရားသခင်နဲ့တည်းအချက်တော့ပါကျွန်တော်ဒီမှာနေတဲ့တခါမှရဲဘက်မခံရအောင်တခါမှဘက်မခံရအောင်အဲကျွန်တော်ဒီကွာပြောတယ်မင်း55မောင်းနေမှာ64မောင်းနေတယ်ဘာညာဆိုပြောတယ်သူ license ပြီး insurance ပြီးကျွန်တော်ချက်တော့ပါနဲ့ဆူတောင်းအထင်မှာဘုရားသခင်နော်လက်တော့အနန္တနဲ့ဆိုပြီးအဲဝန်ဆိုင်အမျိုးသမီးတယောက်ကပြေးလာပြီမီးပွိုင်းမှာပြဿနာဖြစ်နေတယ်ဟိုမှာပြဿနာဖြစ်နေဆိုအဲဆို okay ခွေမျိုးတော်တော်မျိုးတော်တော်တယ်ကျေးဇူးတော်ကျေးဇူးတော်ခက်ဒီရတော့လာနော်ဘုရားတခင်မရဘူးဟိုမှာပြဿနာဖန်တီးပေးလိုက်ရတခါတဲ့အဲ့ဒါလွတ်လာအောင်ကျွန်တော်တို့နော်ဘုရားတခင်ကောင်းမြတ်တယ်အာမင်ကျွန်တော်ဝင်ခံထားတာကျွန်တော်တော်တဲ့ခီးစင်မှာတစ်ကက်မရှိဘူးနော်တစ်ကက်မရှိဘာတစ်ကက်မှမရှိတကယ်အခုကျွန်တော်ဒီမှာနှစ်နှစ်အတွင်းမှာဘာတစ်ကက်မှမရှိဘူးအာမင်ဘယ်တော့တစ်ကက်မရှိဘူးလဲဆိုတော့ကျွန်တော်နော်မိတ်ဆွေတယောက်ကကျွန်တော်ကားရောင်းတာပြီးတော့အဲ့ကားကိုကျွန်တော်စီးတာတနည်းလုံးစီးတာနော်တခါမှကျွန်တော်က dashboard တွေလည်းဖွင့်မကြည့်ဘူး insurance လည်းသူပေးတဲ့အတိုင်းဖွင့်မကြည့်ဘူးအဲကျွန်တော်နာမည်သွားပြောင်းတဲ့အခါမှာ insurance ပြရတော့ထုတ်ကြည့်ရတာ insurance ပတ်တန်းကုန်တာတနည်းကျော်သွားတယ်အဲ့ဒါကြီးနဲ့မောင်းလိုက်တာ is you have the you cut it you ဆိုတော့ကိုယ်နာမည်ပြောင်းမှပဲပေါ်လာတော့တယ်အဲ့ဒါဆိုတော့ကျွန်တော်တို့ရဲ့ယုံကြည်ခြင်းတွေကိုပြောမနေနဲ့တော့နော်မြန်မာပြည်မှာတော့ cut it လို့တော့ဒီမှာတော့ပွဲမနေနဲ့တော့ဆရာမညနေတော့ focus ဘာမှဖြစ်နေလဲမပြောင်းနဲ့ပြောအောင်ငါဘယ်တော့မှ focus မပြောင်းဘူးယုံကြည်ခြင်းမပြောင်းဘူးယူပါယုံမပြောင်းဘူးချွတ်ပြောင်းသွားတာနော်အစဉ်ပြေတာနဲ့ပြောင်းသွားတာကားစီးတာနဲ့ပြောင်းသွားတာအောင်မြင်တာနဲ့ပြောင်းသွားတာစကားပြောတဲ့လေတံတွေလည်းမတူတော့ပေါင်းလို့တင်းလို့လည်းမကောင်းတော့ဒီထားဟုတ်ပြီနောက်ဆုံးတစ်ချက်နော်နံပါတ်၄ချက်ဒါအရေးကြီးတယ်ကျန်တဲ့အရာကျွန်တော်မပြောတော့အရေးကြီးတယ်လုံးလုံးဘုရားသခင်နောက်လိုက်တယ်ဆိုတာကကျမတာနံပါတ်၁အရေးကြီးဆုံးပါဆိုကိုကိုကိုဘယ်လိုမြင်တယ်လဲဆိုတာကအရေးကြီးတယ်ပြောပါဦးကိုကိုကိုဘယ်လိုမြင်တယ်လဲဒါလေးဖတ်ရအောင်ဟမ်ယောရှုခန်းကြီး၁၄အငယ်၈ယောရှုခန်းကြီး၁၄အငယ်၈အကျွန်ုပ်နဲ့သူတွားသောညီကိုတို့ဒီလူများစိတ်ပျက်စရာကိုပြုတော်လဲကျွန်ုပ်ဒီအကျွန်ုပ်ဒီအကျွန်ုပ်ဤဘုရားသခင်ထာဝရဘုရားနောက်တော်သို့လုံလုံလိုက်ပါ၏ဟုတ်ပြီယောရှုကာလက်ကသူ့ကိုသူဘယ်လိုပြောလဲအကျွန်ုပ်ဒီအကျွန်ုပ်ဤဘုရားခင်ထာဝရဘုရားနောက်တော်တို့လုံလုံလိုက်ပါ၏သူကိုသူဘုရားသခင်နောက်ကိုလုံလုံလိုက်တယ်ဆိုတာသူသူကိုသူမြင်လား तू အဲ့လိုဝင်ခံလားဝင်ခံတယ်ဝင်ခံလား
तू आ तू को तू ငါဘုရားသခင်နောက်လိုက်တလို့လို့မလိုက်တလို့လို့ဖြစ်တယ်လို့ပြောတာလားအကျွန်ုပ်ဒီအကျွန်ုပ်ဤဘုရားသခင်ထာဝရဘုရားနောက်တော်သို့ဘာလုပ်တယ်လဲလုံးလုံးလိုက်ပါဤဟေးအဲ့တော့ကိုကိုကိုမြင်တဲ့အမြင်တိတ်ရေးကြီးတယ်အာမင်ကိုကိုကိုကြည့်ငါယုံကြည်ရှိတဲ့သူလားငါယူပိုင်အောင်ရှိတဲ့သူလားငါအိမ်မက်ရှိတဲ့သူလားငါဘုရားကိုချစ်တဲ့သူလားကိုကိုကိုမြင်တဲ့အမြင်ရေးကြီးတယ်ကျောက်သူများတွေကိုဘယ်လိုမြင်မလဲဆိုတာအရေးမကြီးခင်ကိုကိုကိုယင်ကြည့်ဒီနေ့အားလုံးစစ်ဆေးခြင်းနဲ့ကိုကိုကြည့်ငါဘုရားနဲ့လုံလိုက်တဲ့လူလားငါဘုရားကိုယုံတဲ့လူလားငါဘုရားနဲ့ပတ်သက်ပြီးတော့ပေးကမ်းရတဲ့လူလားငါဘုရားနဲ့ပတ်သက်ပြီးယူတဲ့ကိုကိုမြင်တဲ့အမြင်သိရေးကြည့်တယ်သူများအမြင်တွေကိုမထားလိုက်အောင်ကိုကိုကိုမြင်တဲ့အမြင်နော်အဲ့ဒီကိုကိုကိုမြင်တဲ့အမြင်ကိုအရင်တည်ဆောက်အောင်နားရှိတော်သူမိကကြားပါစေအာမင်ချုပ်တော်သူတွေကိုကိုကိုမြင်တဲ့အမြင်ကမရှင်းဘူးငါဖះကိုချစ်တယ်လို့လို့မချစ်တယ်လို့လို့ပဲငါဖះကိုကြောက်တယ်လို့လို့မကြောက်တယ်လို့လို့ပဲငါဖះနဲ့ပတ်သက်ပြီးပြက်သားတယ်လို့လို့အဲ့လိုမဖြစ်အောင်ရှင်းရှင်းလင်းလင်းငါဖះသခင်နောက်ကိုလုံလုံလိုက်တယ်ဒါပဲသူ့ကိုသူလည်းကာလကအမြင်နဲ့ဝင်ခံတယ်ငါဖះနောက်ကိုလုံလုံလိုက်တယ်အဲ့တော့သူ့ကိုသူမြင်တဲ့အမြင်အဲ့ဒါအရေးကြီးတယ်ဒါပေမဲ့ကိုကိုကိုမြင်တဲ့အမြင်ပြီးသွားရင်ဒုတိယချက်ပြပြမယ်ကိုကိုကိုမြင်တဲ့အမြင်အတိုင်းပဲဖះသခင်ကလည်းတင့်ကိုမြင်သလားဆိုတာလည်းအရေးကြီးတယ်တချို့ကကိုကိုကိုမြင်တော့အရန်ကောင်းတယ်ငါဖះတော့လုံးလုံးနေတယ်ဘယ်ဖះသခင်ကတင့်ကိုမြင်တဲ့အမြင်ကဟုတ်လဲမဟုတ်ပဲနဲ့ဟုတ်တော့ကိုကိုကိုမြင်တဲ့အမြင်နဲ့ဖះသခင်တင့်ကိုမြင်တဲ့အမြင်တထထဲကြပါစီအာမင်ဟာလေလုယာအာမင်ကိုကငါကိုငါဟာဖះနောက်လိုက်တယ်လို့ကိုကကိုယုံနေကိုကကိုမြင်တယ်လို့ပဲဘသူလဲတင့်ကိုအဲ့တိုင်းမြင်ဖို့လို့လဲဖျားဘခင်လည်းတင်းကိုအဲ့တိုင်းမြင်မို့လို့လေကိတ္တဆိုရင်ကြည်ကာလက်ကိုဖျားဘခင်ဘလို့မြင်လဲတရားဟောရာခန်းကြီးတင်းငယ်35ကနေ36သူတို့ဘိုးဘေးတို့ဟာငါပေးမိဟုငါချိန်ဆိုသောပီကောင်းကိုယေဤဖုံးတော်ဤတာကာလမတပါဤသို့သောလူမျိုးတစုံတယောက်များဆက်ဆက်မည်ဟာထိုသူသည်ထာဝရဘုရားနောက်တော်သို့လုံလုံလိုက်သောကြောင့်မြင်ရ၏သူနင်းသောပြည်ကိုသူမဆ၍သူဤသားမည်တို့ဟာငါပေးမည်ဟုကြင်ဆိုတော်မူ၏ကဲအဲ့ဒါကဘသူကပြောလို့ဘုရားသခင်ကပြောတာဘုရားသခင်ကကာလကိုမြင်တဲ့အမြင်ကိုဘုရားသခင်ကဒီနော်တရားဟောရာခန်းကြီးတင်ငယ်35လေ36မှာဘာဖြစ်လဲဆိုတော့ငါပေးမယ်ဆိုတဲ့ချိန်ဆိုတဲ့ပြီကိုတဲ့ကြံတဲ့သူတွေမမြင်ရဘူးတဲ့ကာလက်ကမြင်ရလိမ့်မယ်အဲ့ဒီဝင်ဘာဖြစ်လဲဆိုတော့သူဟာတဲ့ငါနောက်ကိုဘာဖြစ်တယ်လဲလုံးလုံးလိုက်တယ်တဲ့ကဲသူကသူ့ကိုသူမြင်တဲ့အတိုင်းပဲဖယားသခင်သူ့ကိုမြင်တာလဲတူလားတူတယ်ဆိုတင့်ကိုတင်မြင်တဲ့အမြင်နဲ့ဖယားသခင်တင့်ကိုမြင်တဲ့အမြင်တူဖို့လို့လားยายๆไกลน้องหลุเลยกัวกั่วกูรอกัวกั่วกูรอยุ่งจริงๆตาจีเลยบ่เนาะพญาทินอ่ะจีรอเอ๊ะบ่ยุ่งจริงมันบ่จริงลาชอบอยู่นี่ก็จีเนาะจอกลงๆไล่เลยสร้ากกั่วกูมีเนี่ยเยจีเลยไอ้แต่ปูเยจีล่ะกกูมีเนี่ยไอ้ตังพญาทินก็เลยตื่นออกมีมาสิตื่นกูตื่นมีเนี่ยไอ้ตังพญาทินก็เลยตื่นกูมีมาสิฮาเลลูยาแล้วพญาทินก็มัดถ้าตื่นมีเนี่ยไอ้ตังตื่นออกมามีไปเลยฮาเลลูยาဟိုကိုကိုကိုဖျားနောက်လုံးလုံးလိုက်တယ်လို့ယုံကြည်ခြင်းနဲ့သင်အသက်ရှင်တယ်လို့ဖျားသခင်ကလည်းသင်ကိုသင်ရဲ့ယုံကြည်ခြင်းကိုဂုဏ်ပြုတယ်အာမင်တို့သင်ရတယ်လို့လို့စဉ်းစားမယ်ငါအတော့မကြပါဘူးကွာအဲ့လိုမြင်မယ်ဖျားသခင်ကသင်အမြင်ကိုဂုဏ်ပြုတယ်ဟာလေလုယာအာမင်ဖျားသခင်ကသင်ရဲ့ယုံကြည်ခြင်းကိုဂုဏ်ပြုတယ်ယုံတဲ့အတိုင်းသင်နိုင်ကိုကိုကိုအတော့မကြဘူးလို့မြင်တာဖျားသခင်ကသင်ဘယ်လိုမြင်လဲဟုတ်တယ်မန်ဘီဤအာမင်တင်ဒီအတုံးမကြတော့သူလို့မြင်ပြီလေဘာတင်းရဲ့ယုံကြည်ခြင်းဂုံပြည့်တဲ့ဖုရားကျကိုကိုမြင်နေမြင်ရေးကြည့်လားရေးကြည့်တယ်အဲ့တိုင်းဖုရားသခင်တင်းကိုမြင်တယ်နောက်တစ်ခါဖုရားသခင်ကတင်းကိုမြင်တယ်လို့တင်းဝိညာဉ်ခေါင်းဆောင်ကလည်းတင်းကိုဘယ်လိုမြင်တယ်လဲဆိုအရေးကြီးတယ်ကဲနောက် level တစ်ခုကျွန်တော်ခေါ်သွားမယ်တချို့ကတော့ဘုမလီဘုရားသခင်ကျွန်တော်မြင်ကျွန်တော်ကိုကိုကိုမြင်ရပြီမနော်မဟုတ်
သင်ဝိညာဉ်ကောင်းဆောင်ဗာလဲဝိညာဉ်ကောင်းဆောင်ဗာလဲဝိညာဉ်ကောင်းဆောင်ဒါချက်ဝိညာဉ်ကောင်းဆောင်တော့သိရလားမသိပါဘူးဝိညာဉ်ဖာကင်ဆိုစကားလုံးနဲ့သိရလားမသိဘူးဝိညာဉ်ခေါင်းဆောင်ဆိုစကားလည်းသိရလားမသိဘူးသင်မှတ်တာအောင်မြင်တဲ့ဒူတိုင်းမှာသူတို့ကိုနီးပြပေးတယ်နီးပြရှိတယ်ဗမာစကားဘုံကပြောတယ်ဆရာမပြရင်ငပိဖုတ်တောင်ဘာမှဖြစ်ဘူးလေနီးမချဘူးတဲ့ဘလို့ကျွန်တော်တို့တလားဘလို့အတုံးမကြလဲပြလားကျွန်တော်နီးမကြပြလားကျွန်တော်တို့တေချာတင်ပေးမယ်ဝိညာဉ်ခေါင်းဆောင်မရှိလို့ရိုးလေးပဲ It's a simple ကိုကိုကိုမေကိုမင်းငါမှဖျားရှိတယ်ငါမဝိညာဉ်ကောင်းဆောင်မရှိလားလူတိုင်းတော့ဒါအားလုံးမိတာနော်ကိုကိုမာမာမှန်မှန်ကောင်းကောင်းဆူဆူဘဒူးနဲ့မှမတူပဲအမှန်တိုင်းပြောပေးမယ်သွန်သင်ပေးမယ်လမ်းပြပေးမယ်ဆုံးမပေးမယ်ကိုကိုနှလုံးသားအကျွေးမဲ့တိုးတက်စေမယ်ဝိညာဉ်ကောင်းဆောင်လူတိုင်းလူဒီနေ့ဆက်ပြီးတော့အောင်မြင်ခြင်းရှာတိုင်ဂါဝူနာမည်ကြီးတယ်အဲ့တိုင်ဂါဝူမှာလည်းဘလောက်ပဲနာမည်ကြီးကြီးသူ့ရဲ့နီးပြားရှိတယ်ခရစ်စတီယာနိုရိုနယ်ဒိုနာမည်ကြီးတယ်ဘလောက်ပဲနာမည်ကြီးကြီးသူ့ကိုနီးပြားတယ်နီးပြားရှိတယ်ဘလောက်တော်တော်အောင်မြင်တဲ့သူတိုင်းနောက်မှာပါရှိတယ်တလားနီးပြားဝိညာဉ်ရမှာလည်းအဲ့တိုင်းပဲဘလောက်ချောက်ကျွန်တော်တို့မအောင်မြင်တယ်တလားကိုယ့်အမှုအားလုံးလုတက်ပြီးထင်ပြီးတော့เนาะဘာအမှမဟုတ်ပဲနဲ့မြောက်တကိုင်းလို့ဖြစ်နေတာဟိုလည်းမရောက်ဒီလည်းမရောက်เนาะเนาะဟုတ်တယ်မလားရှင်းလို့ချင်းလို့ပြောရင်လက်လော့တယ်လို့ခေါ်တာဟုတ်တယ်မလားလက်လော့ဆိုဟိုလည်းမရောက်ဒီလည်းမရောက်ကျွန်တော်လည်းတိတဲ့ချင်းတစ်လုံးစကားတစ်လုံးပြောလိုက်ပြီเนาะလက်လော့တယ်ဖွဲ့ရီเนาะကရင်လို့ပြောရင်လော့လဲလို့ခေါ်တယ်အဲ့ဒါเนาะလော့လဲဆိုတာဟိုမရောက်ဒီမရောက်ဖွဲ့ရီကျွန်တော်ဆိုတော့ဝိညာဉ်ကောင်းဆောင်ကလည်းကသူ့ကိုသူဘုရားနောက်လုံလုံလိုက်တယ်လို့မြင်တယ်အဲ့ဒီအမြင်အတိုင်းပဲဘုရားသခင်ကလည်းမြင်ပေးတယ်ကြောက်ကိုကိုကိုမြင်တဲ့အမြင်ရေးကြည့်တယ်အဲ့ဒီအမြင်ကဘုရားသခင်တင်းကိုမြင်တဲ့အမြင်ပေါ်မှာအများကြီးပြဆိုင်တယ်ဒါဝိညာဉ်ကောင်းဆောင်ယောရှုမစာခန်းကြီး၁၄အငယ်၉အခုလုံလုံလိုက်တယ်ဆိုတဲ့စကားလုံးပဲစတဒီလုပ်နေတာဖတ်ကြည့်အောင်ယောရှုမစာခန်းကြီး၁၄အငယ်၉ယောရှုမစာခန်းကြီး၁၄အငယ်၉ကျွန်တော်ကျေးဇူးပြုအစဉ်ပြေထိုးပေးပါမပြေလည်းမတတ်နိုင်ဘူးပေါ့ဟုတ်ပါမယ်ထိုနည်းရ၌မောရှိကတင်းဒီငါဤဖျားခင်ထာဝရဖျားနောက်တော်သို့လုံလုံလိုက်တော်ကြောင့်အကယ်၍တင်းနှင်းပြီးသောမြေသည်အစဉ်အဆက်တင်းဤအမွေတင်းဤသားမြေတို့၏အမွေဖြစ်ရလိမ့်မည်ဟုကြိမ်းဆို။ကဲဒီမှာဘသူကပြောတာလဲ?မောရှိ။မောရှိ။အခုနဘသူကပြောတာလဲ?ဖျား။ဖျားသခင်အဲ့ဒီအရှိမတော်ကဘသူကပြောတာလဲ?ကာလတ်ကိုကိုကိုပြောတာ။ဟွန်း။ကျမ်းစာဖိုင်အဲ့လိုခွဲဖက်ကာလကကိုကိုကိုပြောတယ်ငါဟာဖျားနောက်လိုက်တယ်အဲ့လိုပဲဖျားပခင်ကကာလကိုပြောတယ်ဖျားနောက်လိုက်တယ်အခုဝိညာဉ်ကောင်းဆောင်မောရှိမောရှိဘာပြောလဲမောရှိကတင်ဒီကကြီးဖျားပခင်ထာဝရဖျားနောက်တော်သူလုံးလုံးလိုက်တယ်လို့ပဲစကားလုံးမသုံးလုံးလုံးမှာပါတယ်အဲ့တော့မလုံးမချင်းလိုက်အရင်ကောင်းနေတော့ဒီစကလုံးလိုက်တယ်လို့ပြောလိုက်ရင်ပြီးတာပဲဖျားပခင်ကလည်းဟုတ်တယ်ကာလကငါနောက်လိုက်တယ်အလို့ပြောရင်ရတာပဲကာလကလည်းငါဖျားနောက်လိုက်တယ်လို့ပြောရင်ရတာပဲအဲ့လိုမပြောကာလကလုံးလုံးလိုက်တယ်လို့သူ့ကိုယ်သူမြင်တယ်သူလုံးလုံးလိုက်ဖို့ဆုံးဖြတ်ထားတယ်ဖျားပခင်ကလည်းလုံးလုံးလိုက်တယ်လို့အတိမတ်ပြုတယ်အခုသူ့ဝိညာဉ်ခေါင်းဆောင် spiritual father လည်းဘာပြောလဲဆိုတော့တင်ဒီငါ့ကြီးဖျားပခင်ထာဝရဖျားနောက်တော်သူလုံးလုံးလိုက်တော့ကြာဒါဆိုရင်ဖျားသခင်အမြင်နဲ့ကာလက်အမြင်တူလားဝိညာဉ်ခေါင်းဆောင်အမြင်တူလားအေးကြောက်ကြွမယ်အမြင်နဲ့ medical check အလုပ်တယ်လို့ spiritual check အလုပ်ကိုကိုကိုတော့လေဟာငါအရင်ပန့်နေငါအရင်ယုံကြည်ခြင်းရှိတယ်ငါအရင်မှတ်ဖြောက်မှတ်တယ်ငါအရင်ဖျားနဲ့တွားတယ်လို့မြင်ပေမဲ့ spiritual father ရှိမှတွားရက်ပြီးတော့အဖေကျွန်တော်ဘယ်လိုကျွန်တော်ဘယ်လိုမြင်လဲနည်းနည်းမေးကြည့်ဦးအဲ့ဒီကအမှန်တိုင်းထွက်လာလိမ့်မယ်ဟုတ်တယ်နော်ခဲကျွန်တော်ဝိညာဉ်သားသမီးတချို့ကိုကဟာဖျားတုံးနေဟုတ်တယ်ဟိုဟာဖြစ်တယ်ဒီဟာဖြစ်တယ်ဟုတ်မယ် spiritual father လောက်တော့မမြင်ဘူးကျွန်တော်မြင်တယ်တချို့ဝိညာဉ်သားသမီး
မမေးပဲနဲ့တော့မဖြေပါဘူးကျွန်တော်တို့လည်းအလကားနေလျှောက်ဆရာကြီးလောက်တာတော့မဟုတ်ချွတ်လားဆရာကျွန်တော်ဝိညာဉ်ရင်းနဲ့ပတ်သက်ပြီးဆရာမြင်တာပြောပါအောင်ဆိုတော့မြင်တာပြောပါအောင်လို့ပြောလိုက်တာလည်းဘုံပိုင်ဖွင့်လို့ပဲအကုန်ဖွက်လာတော့တာတခါတည်းမင်းလိုရှိရကုံပြောလဲကြောက်မလားဝิญဉ်ကောင်းဆောင်နေအမြင်ရေးကြည့်လားဝิญဉ်ကောင်းဆောင်နေအမြင်ရေးကြည့်လားတိတ်ရေးကြည့်လားကျွန်တော်28နှစ်အမှုတော်ဆောင်သွားပြီမင်းနစ်ဆူရီအများကြီးကိုကျွန်တော်ဦးဆောင်လာမြန်မာပြည်တပြည်ထဲမှာကျွန်တော်အတင်းတော်အပား20ရှိတယ်တင်းနန်းကျောင်းပေါင်း17ကျောင်းရှိတယ် online ကျောင်းမပေါ့အပြင်မြေစီမှာပွင့်တဲ့ကျောင်း17ကျောင်းရှိတယ်နိုင်ငံတိုင်းမှာကျွန်တော်တာဝန်လုပ်ငန်းတွေစားတယ်အခုဒီကျွန်တော်ဝิญဉ်ဖခင်ရှိရအမြဲတမ်းဝิญဉ်ဖခင်ရှိမှရက်ပြီးတော့ကျွန်တော်အသက်တာနဲ့ပတ်သက်ပြီးကျွန်တော် spiritual chat လုပ်တာတချို့တော့အရေးကြီးတဲ့ကိစ္စတွေဖျားပန်တော့ကြားပြီးမအမေရိကန်ကိုပြောင်းလာမယ့်ကိစ္စရန်ကုန်မှာပြောင်းသွားမယ့်ကိစ္စကိုပတ်စံနဲ့ကိုယူပါယုံနဲ့ကိုယုံကြည်ခြင်းနဲ့ကိုတာပနာနဲ့ဖြစ်ပေမဲ့အမြဲတမ်း spiritual father ကိုတိုင်မယ်တိလားဝิญဉ်ဖခင်တိုင်မယ်နဲ့အဲ့တော့ကျွန်တော်ဒီအမေရိကမှာနေဘူးလေကျွန်တော်ဖခင်ယူပါဝင်ပေးတယ်အဲ့ဒီယူပါယုံမပြောခင်ကိုယ့်ရဲ့နေ့ညမှာကျွန်တော်ကယူပါယုံရတယ်ဒီဇင်ဘာကိုယ့်ရဲ့နေ့ည2020 Tennessee မှာစရနေမနေ့ကျတော့အဲ့ထက်နဲ့စီလေးစိတ်မှာဆရာမုံတောင်နဲ့တွေ့တယ်ကျွန်တော်ဝิญဉ်ဖခင်နဲ့ဆရာမုံတောင်ကျွန်တော်နဲ့တွေ့တာလည်းဘာမှမပြောရသေးဘူးကျွန်တော်လက်ညှိုးထိုးပြီးတော့နင့်မပြန်နေတော့လည်းနင့်ကိုဖျားသခင်အမေရိကန်မှာသုံးမယ်စတိတ်50လုံးပါတဲ့နင့်အတင်းတော်စမယ်ဟာကျွန်တော်တို့ဘာမှမပြောရသေးဘူးတော့ကျွန်တော်ပြောတာအတခါမပြီးသေးဘူးအထုတ်သွားယူတဲ့နေရာရောက်တော့လည်းထပ်ပြောပြန်အောင်နင့်မပြန်နေတော့တော့လည်းနင့်ကိုဖျားသခင်သုံးပါတယ်အာမင်ဟာလေလုယာအဲ့ဘာလဲဖျားသခင်ပေါ်ပြရင်အမြဲတမ်းဝิญဉ်ဖခင်ကအာမင်ထူတာဝิญဉ်ဖခင်ပြောရတဲ့ဖျားသခင်ပြောတာအတူတူပါအာမင်ကျွန်တော်အဲ့တော့အခုမောရှေကာလက်ကိုမြင်တာတူလားတူလားတူတယ်ကြည်ကြပြောတူလားတူတယ်ကျွန်တော်ကအတန်ကျေလာလေတရားဟောချက်ကပြီးဖို့နီးလေပဲတိုးသွားတဲ့သဘောမပေါက်သေးလို့ထက်ရှင်းပြအောင်ပါကျွန်တော်ကရှင်းပြစရာအများ28နှစ်မှုတော့မှစဉ်းစားကြည့်လေရှိကြစီအများကြီးကြောက်နံပါတ်1ကိုကိုကိုမြင်တဲ့အမြင်နော်နံပါတ်2ဖျားသိမ့်ကိုမြင်တဲ့အမြင်နံပါတ်3တင့်ရဲ့ဝิญဉ်ခေါင်းဆောင်ကတင့်ကိုမြင်တဲ့အမြင်ရေးကြည့်တယ်ရေးကြည့်တယ်အဲ့တော့နံပါတ်4တင့်နဲ့လို့ဖို့ဆောင်ဖတ်တယ်တင့်ရဲ့ဝิญဉ်ကြီးရန်တငယ်ချင်းတွေယုံကြည်သူမိတ်ဆွေတွေတင်ကိုဘလို့မြင်လဲအဲ့ဒါလည်းရေးကြည့်တယ်ဗျတချို့ကမင်းဘလို့မြင်ငါဂယုကိုမဆိုင်စတဲ့ဘွယ်လည်းရှိသေးတယ်အဲ့လိုမကောင်းနော်အဲ့လိုမလို့သူများအစိုးမြင်တဲ့အဖွဲတွေကတော့ထားလိုက်ပါတော့ဝိညာဉ်တော်နဲ့တွားတဲ့အဖွဲတွေကိုပြောတာဟာလေလုယာအဲ့တော့ကာလနဲ့ယုံကြည်ခြင်းတူဝိညာဉ်တော်နဲ့တွားတဲ့သူဘယ်သူရှိလဲအေးယောရှုဟိုဆက်ရောက်ကိုမပြောဟိုဆက်ရောက်ကဘာမှမလုပ်လဲမကောင်းမြင်မိသားအဲ့ဒီဆေးရောက်နေတော့မင်းကြီးငါ့ကိုဘလို့မြင်လဲအဲ့ဆေးရောက်ကိုတော့မမေးဘူးဘသူမြင်မှုအရေးကြီးတယ်သူနဲ့ယုံကြည်ခြင်းတူသူနဲ့ယူပါယုံတူသူနဲ့တွာလာခြင်းတူတဲ့ယောရှုရှိတယ်ဟုတ်လားအေးအဲ့တော့ယောရှုသူ့ကိုဘလို့မြင်လဲအရေးကြီးလားသိပါတယ်တိတ်အရေးကြီးတယ်ယောရှုမဆာခန်းကြီးဆက်လေးငွေ73ငွေ73ဆက်လေးနှစ်ခုဖတ်ရအောင်ထိုအခါယောရှုဒီကောင်းကြီးပေ၏ဟေပြုံပြီကိုလေရေဖို့နာဤတာကာလက်အမွေခံเสียဖို့အပ်ပေးလေတို့ဖြစ်၍ကေနဲ့အမျိုးရေဖို့နာဤတာကာလက်ဒီဣဒရာမျိုးဤဖျားခင်ထာရဖျားနောက်တော်တို့လုံးလုံးလိုက်တော်ကြောင့်ဟေပြုံပြီဒီယနေ့တိုင်အောင်ကာလက်ဤအမွေမြေဖြစ်သည်အာမင်ကတိတကယ်ကြတော့ကာလက်ကိုဘယ်သူကကောင်းကြီးပေးလဲယောရှုဘယ်သူပေးတာလဲตูเนี่ยยงจีจินตูเนี่ยตะเงเจียยงจีจินตูบีไตปวยဝင်ကြတဲ့ตะเงเจียอตู่ตู่အမြင်ตูยงจีจินตูဝိညာဉ်သဘောတူတဲ့ตะเงเจียကသူ့ကောင်းကြီးပေးပြီးဘာပြောလဲဆိုတော့ဒါမင်းအမွေဖြစ်ရမယ်တဲ့ Hebron ကဘာလို့ဆိုမင်းကဘုရားသခင်တော်လွန်လိုက်လို့တဲ့က
ကကိုမြင်တဲ့အမြင်ရေးကြည့်တယ်ဘုရားသခင်နောက်ကိုလုံလုံလိုက်တယ်ဟောကြည့်ဘုရားသခင်သူ့ကိုမြင်တဲ့အမြင်ဘုရားသခင်နောက်ကိုသူ့ဝိညာဉ်ဖခင်သူ့ကိုမြင်တဲ့အမြင်ဘုရားသခင်နောက်ကိုသူ့တငယ်ချင်းယောရှုသူ့ကိုမြင်တဲ့အမြင်ဘုရားသခင်နောက်ကိုလုံလုံလိုက်တော့ကြာလုံလုံတော့မကြံခဲ့ဘူးနော်နောက်တော့လိုက်တယ်လို့ပဲမပြောတော့လုံးလုံးလိုက်လို့ကျောက်ကလိုက်ရဲ့နောက်ဒုတိယနာမည်ပေးမဆိုလုံးလုံးလို့ပေးရမယ်ချစ်တော့ကျောက်မနာဝိညာဉ်ရဲ့မှာလုံးလုံးလိုက်တယ်ဆိုတာလေအားလုံးရဲ့အမြင်အတူတူပဲဒီတယောက်ကယုံကြည်ခြင်းရှိတယ်ဆိုတာဘုရားသခင်နဲ့သူအဲ့တိုင်းမြင်တယ်သူ့ကိုယ်သူလည်းအဲ့တိုင်းမြင်တယ်ပြီးတော့သူ့ရဲ့ဝိညာဉ်ဖခင်လည်းအဲ့တိုင်းမြင်တယ်သူနဲ့လက်တွဲလုပ်တဲ့သူတွေကလည်းအဲ့တိုင်းကိုကိုကိုအတုံးမကြဘူးဆိုတာကိုကိုကိုအဲ့လိုမြင်ရင်ဘုရားသခင်လည်းအဲ့လိုမြင်တယ်ကိုဝိညာဉ်ကောင်းဆောင်သူပို့ဆိုးတာပေါ့နော်ကိုရဲ့တငယ်ချင်းနေဆိုတော့ပြောစရာတော့မလိုတော့ဘူးလုံးမဖြစ်အောင်ကြောက်ဘုရားသခင်တော့နေ့တိုင်းကွန်ကိုဝင်ခံမယ်ကိုကိုကိုပုံဖော်ရမယ်ငါဘုရားနောက်လုံလုံလိုက်တယ်ငါတစ္ဆာရှိတဲ့သူဖြစ်တယ်ငါဘုရားတော့တကယ်လုံးမဲ့သူဖြစ်တယ်ငါပေးရတဲ့သူဖြစ်တယ်ဟာလေလုယာငါဘုရားပြောရင်ပြောတဲ့အတိုင်းလုံးမဲ့သူဖြစ်တယ်အဲ့တော့ဘုရားသခင်ဂုံပြုမယ်အဲ့တိုင်းခြေလမ်းလိုက်ရင်ခေါင်းဆောင်တွေမြင်လာမယ်အဲ့တိုင်းခြေလမ်းလိုက်လက်တွဲတငယ်ချင်းတွေမြင်လာမယ်ပြီးတော့သင်ကိုယ်တိုင်သူများမရတဲ့အခွင့်အရေးတွေရမယ်အာမင်ဒါဆိုအဲ့ဘုရားစားတယ်ဒီလားကိုကိုကိုမြင်တဲ့အမြင်အစားတယ်ချွာလေသူများငါ့ကိုဘယ်လိုမြင်တယ်လဲပဲလိုက်ရှာတယ်ဘာလားဘသူမှတော့မွေးကလေးအကောင်းမြင်ခဲ့တာတောင်မှမရှိကျွန်တော်မွေးခဲ့တဲ့မိဘယူပါယုံရှိလားမရှိလားမကျွန်တော်မွေးခဲ့တာเนาะနာမည်တော့မဘာတိတ်ပဲမရှိဇော်လင်းအောင်ねเนาะဘာမသိကျွန်တော်လည်းမသူတို့ဘာတိတ်ပဲနဲ့ပြီးလဲတော့ကျွန်တော်လည်းမသိကျွန်တော်လည်းကိုကိုကိုနာမည်တိတ်ပဲရှာလာရှာလို့မတွေ့ဘူးအဲ့နာမည်อ่ะเนาะဘာတိတ်ပဲမရှိကျွန်တော်သာသမီကျွန်တော်နာမည်ပေးတဲ့အခါမှာ prophetic name ပေးတယ်ကျွန်တော်သမီ glory lane ဖျားသခင်အိမ်မက်ထဲမှာသမီမွေးမယ်ဆိုလာပြတယ်ပြီးတဲ့အခါမှာတခါလဲနာမည်ပေးတယ်အဲ့တော့ဟို glory lane ဆိုတော့အဖေနာမည်ထည့်တာလည်းမထင်နဲ့ဖျားဘုံလင်းမယ်ဆိုရဲအတိတ်ပဲပြီးတာ father name နေပါလေယူဆိုင်တာမဟုတ်အဲ့တော့ဘုံလင်းအောင်လည်းအဲ့လိုပဲဖျားသခင်ရဲ့ဘုံထွန်းလင်းရမယ်ဆိုပြီးပြီးတာဟိုလင်းအောင်ဆိုတာ father name ပြန်ယူတာမဟုတ်ကြောက်တကယ်တော့ father name ပြန်ယူ glory lane အောင်ဘုံလင်းအောင်ဖြစ်ရမှာလေဘာ father name မှာဂယူမဆိုင်ဘူးဖျားသခင်မှာဂယူဆိုင်တာ amen အဲ့ဒါပြီးနေတာဒါပဲကြောက်ကျွန်တော်တခါလေးပြောမယ်တချို့ကလေတာသမီမွေးပြီးွားရင်လေဟိုလူနာမည်ပေးခိုင်းဒီလူနာမည်ပေးခိုင်းမလုံးနဲ့ကျွန်တော်ကလေးမွေးတော့ကျွန်တော်အမေကလှမ်းပြီးတော့ဟေးအဲ့ကလေးကိုလေးတဲ့မြီးလေးဆိုတော့နာမည်ပေးမယ်ပေးခြင်းကိုယ့်နာမည်ကိုယ်အောင်ပေးကိုယ်ကိုယ်အောင်မွေးလို့နော်ခုဘကအမျိုးကလည်းပေးချို့လည်းအရန်ပေးချင်းနေမှလည်းရှိတယ်လေဘသူမွေးရင်ဘသူနာမည်ပြန်ပေးရတယ်ဟိုလူနာမည်ပြန်ပေးရတယ်ကျွန်တော်ပြောမယ်အဲ့ထုံးစံနေမေးလိုက်ကျွန်တော်က prophetic name ပဲပေးတယ် prophetic name ပဲပေးတယ်ဘာယုံကြည်ခြင်းတစ်စက်မှမရှိတဲ့အဖိုးနာမည်ပေးစီရလားမိမ၄ယောက်ရှိတဲ့အဖွားနာမည်ပေးစီရလားအဲ့ဒါတွေရှောက်ပေးဘာလို့မှလဲဘာအဲ့ဒါတွေအဓိပ္ပာယ်မရှိတော့ကျွန်တော်တို့ကအနာဂတ်ကိုသွားမှာ prophetic name ကျမ်းစာထဲမှာကြည့်လိုက် prophetic name ပေးတဲ့သူတွေအကုန်လုံးအောင်မြင်တာ amen ယောဟန်အဲ့ဒါ prophetic name နာမည်ဘယ်လိုပေးမလဲဆိုတော့ဇာခရီးယောဟန်လို့ရေးတော့မင်းတို့ဘိုးပေးမှာရှိမှမရှိရှိတာမရှိရှာမရှိနဲ့ဘုရားပေးခိုင်းရင်ဒါပဲသူတို့လည်းအဘိုးဘွားနာမည်ပြန်ပေးရတာအမေယောဟန်မပေးဘူးလေကောင်းကင်တမန်ပြောတယ်ယောဟန်တို့ပေးရမှာဒါပဲအဲ့လိုပြောလို့လူမျိုးကြီးတွေကိုကျွန်တော်တိုက်ခတ်တာမဟုတ်ဘူးချမ်းမန်းတော်မှာပြီးတော့တချို့သောသူတွေကလည်းခလေးမွေးပြီးတိုင်းတင်းအောင်ဆီအောင်နာမည်ပေးခိုင်းတယ်အပြစ်တော့ကျွန်တော်မပြောပါဘူးဒါပေမဲ့မိဘတွေဆူတောင်းစီခြင်းလဲအမေမိမတော်ယူတတ်သေးတာပဲခလေးနာမည်တော့ပေးတတ်ရမှာပေါ့ဟုတ်တယ်မလားဆူတောင်းတကုံဆူတောင်းကျွန်တော်လည်းဆူတောင်းတယ်ကျွန်တော်အရင်မခင်တဲ့သူတွေတော့ကျွန်တော်မပြောပါဘူးခင်တဲ့သူတွေဝိညာဉ်သားသမီးတွေခရစ်ယာန်ကလေးနာမည်ပေးကိုယ့်ကိုဘုရားတန်မကြားတောက်လာဆုတောင်းမိမယူတော့ကတော့ငါ့ကိုမခေါ်ဘဲနဲ့အခုမှလာပြီးတော့ကလေးမွေးမှလာပြီးတော့ကျွန်တော်ဟိုနာမည်ပေးပါဒီနာမည်ကိုယ့်ကိုဆုတောင်းဘုရားတန်နားထောင်နောက်ဆုံးမပေးတတ်ရင်တော့တဘောပေါ့နော်ဒါပေမဲ့နောက်ဆုံးဘုရားတန်နားထောင်ပြီးဘုရားသခင်ပေးခိုင်းတဲ့နာမည်ပေးကျမ်းစာထဲမှာမှတ်တာအောင်မြင်တဲ့သူတိုင်းမှာ prophetic name ရှိတယ်အမေအမေ
ော်ဒီနေ့ရေးကြည့်တယ်နော်ကိုကိုမြင်နေမြင်ရေးကြည့်လားရေးကြည့်ပါဘုရားဖျားသခင်တင်းကိုမြင်နေမြင်ရေးကြည့်လားရေးကြည့်ပါဘုရားခေါင်းဆောင်မြင်နေမြင်ရေးကြည့်လားရေးကြည့်ပါဘုရားကိုနဲ့လက်တွဲပြီးယုံကြည်ခြင်းတူတဲ့သူတွေအမြင်ရေးကြည့်လားရေးကြည့်ပါဘုရားတခြားမပြောနဲ့ယေရှုတော်သူ့ကိုဘလို့မြင်နေတော့သူ့တပည့်တွေကိုစစ်တယ်ငါ့ကိုလူတွေဘလို့ပြောနေကြလဲမင်းတို့ကဘလို့မြင်နေလဲစစ်လားယေရှုတော်စင်ငါတို့မစစ်เสียဘာကြောင့်မရှိဘူးကိုကကိုယေရှုရဲ့ဘယ်လိုလိုဘာလို့မနေကြနဲ့အာမင်ဒီအားလေးကိုကျွန်တော်ဝင်ကားတယ်အားလုံးမတည့်ရအောင်အားလုံးမတည့်ရအောင်